ဤအစီအစဉ်ကို Official Telecom Sponsor အဖြစ် Oridu မှကူညီပံ့ပိုးပေးပါတယ်။ဤအစီအစဉ်ကို Title Sponsor အဖြစ် Panty မှကူညီပံ့ပိုးပေးပါတယ်။မြန်မာမျိုးသမီးတွေဟာမိမတို့ဖုံစရုံးဆိုသလိုစံကေတာတမိုးချကြတယ်လေ။ပြဿနာစံသားတွေတစ်ခုလုံးကဖျက်ခဏဖျက်နေတာ။ဇနီးချင်းချင်းကင်းလို့ပြီးတယ်။ Panty ၊ဇနီးကိုအမိကနေကြားထုတ်ပန်းပန်းပြီးတယ်။ Panty ၊ဇနီးပုံစံတော့ပုံလာတာလေ။ရှုံးလား။အရေးကြောင်းနေပြအောင်လုပ်လို့ရတယ်ဆိုတာတကယ်ဖြစ်နိုင်ပါတယ်။ဒီပင်လေးဟာပျက်စီးသွားရင်သူ့ဟာသူပြန်ကောင်းအောင်လုပ်နိုင်တာအံ့ဩစရာပဲ။ L'Oréal Paris ဒီစန်တယ်လာအီရှာတီကရဲ့ဖြစ်ပြနေဆိုတာညနေရင်အမြင်တက်နေကော်လာဂျင်အဓိကရှင်းနေအောင်လှုပ်ဆောင်ပေးတယ်ဒီနေရာဒီနေရာနဲ့ဒီနေရာညနာတင်းတင်းရင်းလေးပေါ့အံ့ဩစရာပဲအရေးကြောင်ဘာရေးကြောင်လဲအစစ်မြစ် Revital Lift အသစ် L'Oréal Paris အားလုံးနဲ့ထိုက်တန်ဆုံးပါပြောစရာတွေဖန်ပြကြည့်အောင်ဆာဖီယာညောဝင်နှောက်ရှက်မယ် Group အသစ်တွေဖွဲ့ကြည့်ဗီဒါရီနဲ့တုံးကြမယ်။အွန်လိုင်းမှာတက်ပုံတွေတင်မယ်။ကပ္ပလာပေါ်လုံးပွဲတွေကို My Uritu App ကတိုက်ရိုက်ကြည့season 3 jaya chole mu go mntv ga ni ji shi ni ja de pareda mya online ga ni a pe ji shi ni ja de pareda mya ne hazagon complex chan ma yau shi ni ja de pareda mya a lo me mingala li ba khmyar patama au song ni ne myanmar idol twa ma shi ma phi ye ba de myanmar idol ye host jaw tha aw go phe kho pe chin ma de chu so pe ja ba khmyar မင်္ဂလာပါမြန်မာ Idol Season 3တိုက်ရိုက်ထုတ်လွှင့်မှုကနေပရိသတ်များအားလုံးကိုကြိုဆိုလိုက်ပါရခင်ဗျာကျွန်တော်ကတော့မြန်မာ Idol ရဲ့ host ကျော်ထက်အောင်ဖြစ်ပါတယ်အခုဆက်လက်ပြီးတော့မြန်မာ Idol အတွက်မပါမဖြစ်အရေးပါတဲ့ဒိုင်လေးဦးကိုဖိတ်ခေါ်ပေးခြင်းပါတယ်ခင်ဗျာသူတို့ကတော့မြန်မာပြည်သိန်းနံရန်အောင်မြို့ကျော်မြိုင်နဲ့တင်ဆောင်မှုတို့ကိုကြိုဆိုလိုက်ကြအောင်လားခင်ဗျာအဲ့ကျွန်တော်တခုတတိပေးခြင်း။အော်ဟုတ်တယ်။အဲ့ဒီမျက်မှတ်ထုတ်မဟုတ်ရင်ဖင်တိုင်းမိကျိုးသွားမှာဆိုလို့ကျွန်တော်တို့ဒိုင်နေရဒီနေ့အပတိုင်းလိုလိုပြောစရာမလိုအောင်ကိုချီးကျူးစရာစကားတော့ကုန်သွားပါပြီ။အင်မတန်မှလှပကြောရှင်းတောက်ပြောင်တစ်လွင်ဖြူတန့်ညီရဲ့ညီရဲ့ဟုတ်ကဲ့ညီရဲ့ညီရဲ့ဟုတ်ကဲ့ညီတောက်ဟုတ်ကဲ့ရဲရဲတောက်ဒိုးစာဟုတ်ကဲ့ပါကဲ့အနီလေးနဲ့မင်္ဂလာပါအားလုံးမင်္ဂလာပါဟုတ်ကဲ့ပါအခုဆက်လက်ပြီးတော့ပရိသတ်တွေအားလုံးမျော်လင့်ဆောင်စားနေကြတဲ့မြန်မာ Idol Season 3ရဲ့ Top 8ပြိုင်ပွဲဝင်တွေကိုဖိတ်ခေါ်ပေးကြပါရစေကြိုဆိုပေးပါအောင်ခင်ဗျာthank you.
와우. 가봐 플라보에 디 야올라다라 말. 꾸임마니. 이마다마 원다 와레. 저러 ပြိုင်ဝဝေ ညီညီမရရလဲဒီနေ့ညမှာအပြိုင်ဆိုင်ပါပဲတကယ်ကိုမိုက်စားရဖြစ်နေပါတယ်ဗျာကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဒီနေ့ညကတော့တကယ်ကိုထူးခြားတဲ့ညတညလို့ပြောလို့ရပါတယ်ဘာကြောင့်လဲဆိုတော့ဒီနေ့ညမှာပြိုင်ဝဝေနေဟာဂီတလောကမှာချစ်စနိုးနဲ့အားလုံးကဖိုးလေးလို့ခေါ်ကြတယ်ကျွေးလင်းသွားပြီဖြစ်တဲ့ကန်တော်ဝင် ဒေသချင်းကောင်းတွေကိုပြန်လဲတီဆိုကြမှာဖြစ်လို့ပဲဖြစ်ပါတယ်ဖိုးလေးရဲ့တချင်းတွေနဲ့တီဆိုရှင်ပြိုင်ကြမှာဖြစ်တဲ့အတွက်ပြိုင်ပွဲဝင်တွေအနေနဲ့လဲတကယ်ကိုတာဝန်ကြီးပါတယ်အဲ့ဒီအတွက်ပြိုင်ပွဲဝင်တွေအားလုံးလဲအဆွမ်းကုန်စူးစမ်းပြီးတော့လေ့ကျင့်ပြင်ဆင်ထားကြရပါတယ်ခင်ဗျာဒါကြောင့်ဒီနေ့ညအတွက်ဒိုင်းနေရဲ့စကားတန်လေးတွေလဲနားထောင်ကြပါတယ်ဟုတ်ကဲ့ပထမဆ
ဝမ်းတာတာတွေရောကလေးတွေအတွက်ညီမလေးတွေမောင်လေးတွေအတွက်အဲဂျေနတ်ဂုံယူတာတွေရောခုလိုမျိုးပြိသက်တွေอ่ะเนาะဒီ hexagon complex ကြီးရဲ့မှာလာပြီးတော့အားလုံးကိုပဲဖြစ်စေတယောက်ချင်းစီပဲဖြစ်စေကိုပြိသက်တွေနဲ့ကိုယုံကြည်အားဟို idea တွေအပေါ်မှာလာပြီးတော့အားပေးကြတာဘလောက်ညီမလေးတွေမောင်လေးတွေအတွက်ဂုံယူဖို့ကောင်းလဲပျော်စရာကောင်းလဲဆိုတော့အဲ့ဒီအပေါ်မှာအဲမောင်လေးတို့ညီမလေးတို့ကကိုတက်ဆွမ်းတဲ့ဒီတချင်းဆိုခြင်းအမှုပညာနဲ့အကောင်းဆုံးဖြစ်အောင်တာဝန်အပြည့်ယူပြီးတော့ဒီထက်ဒီထက်ပို့ပြီးတော့ပို၍ကောင်းအောင်ကောင်းအောင်ပဲဆက်ပြီးစူးစမ်းတောင်းနိုင်ကြပါစေလို့အမအဲ့ဒါလေးပြောချင်ပါတယ်ဟုတ်ကဲ့ပါမတင်စားကျေးဇူးတင်ပါတယ်ကိုရန်လေးပြောပြပါဦးခင်ဗျာအားလုံးမင်္ဂလာပါအခုတို့လေးစားတဲ့ကိုခိုင်ထူးရဲ့တချင်းတွေကိုရည်လို့ညီမလေးတို့ကအကောင်းဆုံးဖြစ်အောင်တည်ဆုံနိုင်လိမ့်မယ်လို့ကိုတော့ယုံကြည်ပြီးသားဗျာအဲ့တော့အခုရှင်ပြိုင်မှုအပေါ်မှာရည်လို့ညီမလေးတို့အားလုံးကိုပြည့်သက်ကြီးရတဲ့ချစ်ကြပါစေဘုရားရှင်အများကြီးပေးပါစေတယောက်ချင်းစီကိုအချစ်တွေမုဒိတာတွေမေတ္တာတွေဂရုဏာတွေအများကြီးရပါစေလို့ဆုတောင်းပေးပါတယ်ဗျာဝင်လေးကျေးဇူးများတင်ပါတယ်အန်ကယ်ပြောပြပါဦးခင်ဗျာကဲဒီကနေ့ဟာတော့ဂျာတာပရိဆိုတော့ပျော်စရာနေ့တနေ့ပါအချင်းတို့ကကိုစီကိုစီဒီဆိုရင်လည်းပြန်ရရမယ်အဲ့တော့သားတို့သမီးတို့ကအန်ကယ်တို့ရဲ့ heart ထိအောင်ဆိုကြပါကွာပြီးတဲ့နောက်ဒီလုံးမှာကြည်နေကြတဲ့ vote လောက်ကြမဲ့တည်ချစ်သူများရဲ့ heart ကိုလည်းထိအောင်ဆွဲမဲ့အောင်ကြိုးစားပြီးတော့မှဆိုကြနော်အစိုးရကြီးတွေအစိုးရဒိတ်ဒိတ်ကျဲကြီးတွေဖြစ်လာဖို့ရောက်လာဖို့ဆိုတာကပြိဿအားလုံးရဲ့အသေးနှလုံးကိုဆွဲသိမ့်ကျုံပြီးတော့မှယူနိုင်တဲ့စွမ်းရည်တက်တိရှိဖို့လိုပါတယ်သိပြီးသားပါပဲကိုစီကိုစီကိုလုံမှကိုရမယ်အလုပ်လုပ်ကြပါနော်တချင်းရဲ့စာသားတွေပေါ်မှာမူတည်ပြီးတော့မှအသက်သွင်းပြီးတော့မှဆိုကြပါအောင်လို့ထမှန်အသိပေးပါတယ်နော်ပြီးတော့ vote လုပ်ကြမယ့်တည်ချစ်သူများကိုလည်းပြောကျင်တာပေါ့လေเนาะအဲဒီကလေးတွေကိုမိမိတို့ရဲ့ရင်သွေးငယ်လေးတွေလို့သဘောထားလဲရပါတယ်ဒါမှမဟုတ်ဘာမှမတော်ဆတဲ့အရေးချင်းနေရှင်ပြန်ရမယ်ကလေးသူငယ်များလို့လဲသဘောထားလဲရပါတယ်အဲ့ဒီတော့ယထာဘူတညံနဲ့ကလေးတွေရဲ့အရေးချင်းအစ်စ်အမှန်ကိုယထာဘုဒ္ဓညာဆိုတာကတော့ဟုတ်တိုင်းမှန်စွာသိတဲ့ညာပေါ့ကွယ်ခလေးတွေရဲ့အရေးချင်းဟုတ်တာကိုဟုတ်တယ်လို့သိမှန်တာကိုမှန်တယ်လို့သိလက်ညှိုးလက်မမခွဲကြဘဲနဲ့ကြောသားရင်သားမခွဲကြဘဲနဲ့ vote လုပ်ကြမယ်ပရိသတ်ကြီးကသမာသမတ်နဲ့ခလေးတွေကို vote ပေးကြပါလို့ဒီလိုလဲမြစ်တန်ရဲ့ခံပါတယ်ဒီကလေးတွေထဲမှာအန်ကဲရဲ့အသိမိတ်ဆွေတွေရဲ့စားသွင်းရေးတွေလည်းပါပါတယ်။ဒါပေမဲ့လည်းအန်ကဲအနေနဲ့ဒီလိုလဲကြည့်မနေပါဘူး။သူတို့ကိုအဖြူတယ်လို့ပဲကြည့်ပြီးတော့မှသူရဲ့အရေးချင်းစစ်စစ်ကို
ဗုတ်လောက်ကြရမှာဖြစ်ပါတယ်เนาะဒါလေးကိုလည်းထပ်မှန်ပြီးတော့တိုက်တွန်းကြည့်ပါလေကွယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဟုတ်ကဲ့ကိုမျိုးကြောင့်ပြောပြပါဦးခင်ဗျာဒီအခုတယောက်ချင်းတယောက်ချင်းစီမှာသူများနဲ့မတူတဲ့အေးဂီတအစွမ်းစလေးရှိကြပါတယ်အဲ့တော့အခုဒီလောက်ပရိသတ်တွေကိုကြည့်လိုက်ပါဒီလောက်ပျော်ဖို့ကောင်းတာဟိုဘက်တစ်ချမ်းဒီဘက်တစ်ချမ်းအဲ့တော့သူတို့ရှေ့မှာလုံးဝအကုန်လုံးသာထုတ်ပြီးသုံးပြီးတော့ဆိုပြကြပါလို့အဲ့ဒါလေးပဲပြောချင်ပါတယ်ကျေးဇူးတင်ပါတယ်ကိုမျိုးကြောင့်ဟုတ်ဒိုင်များအားလုံးကျေးဇူးတင်ပါတယ်ဒိုင်နီရဲ့စကားတွေကလည်းညီတို့ညီမတို့အတွက်တကယ်ကိုအားတက်စရာပါပဲခင်ဗျာဟုတ်ကဲ့ပါကျွန်တော်တို့ခဏနေပြန်လာခဲ့ပါမယ်ခင်ဗျာဒါကတော့အားလုံးရဲ့မြန်မာအိုင်ဒေါ်ပါပဲခင်ဗျာဒီစီစဉ်ကို Title Sponsor ဖြစ် Pantima ကိုညီပတ်မူပေးပါရယ်။ဒီစီစဉ်ကို Official Telecom Sponsor အဖြစ် Oriduma ကိုညီပတ်မူပေးပါရယ်။မြန်မာမျိုးသမီးတွေဟာမိမတို့ဖုံစရုံးဆိုသလိုစံကေတာတမိုးချကြရယ်လေ။ပြဿနာစံသားတွေတစ်ခုလုံးကဖြစ်ခဏဖြစ်နေတာ။ဇနီးချင်းချင်းကလေးတွေ Pantin ဇနီးကိုအမိကနေကြားတဲ့ပုံစံတွေ Pantin ဇနီးပုံစံတော့ပြလာရမယ်။ပြောစရာတွေဖန်တီးကြည့်အောင်filter ကိုသုံးကြမယ် group အသစ်တွေဖွဲ့ကြည့်မယ် online ပေါ်မှာ update တွေတွေကြည့်ကြမယ်ကပ္ပပလာဘောလုံးပွဲတွေကို my oridu app ကနေတိုက်ရိုက်ကြည့်မယ်ဒီချိန်လေးကတော့ကျမတို့မိသားစုရဲ့အနားယူချိန်လေးပါမိုင်ကလေးရဆူလိုက်လားညံအောင်ထိမ့်မအောင်ကွာစိတ်ညစ်ပါတယ်ဒီကလေးရနေတော့ညံအောင်ဘယ်လိုလုပ်ရမလဲမသိတော့ပါဘူးကလေးရတမချတော့ပါဟုတ်ပါရဲ့မြင်မြန်သွားကြည့်မှာပဲဩသူတို့စွီတီဟုန်းနဲ့တွေ့သွားတာကိုစွီတီဟုန်းစပရိန်မွေရရဲ့ညင်ညောင်းမှုကဘာနဲ့မှမရှင်းနိုင်တော့ဘူးလေမင်းမရှိပဲအိတ်ဆက်ဖို့မဖြစ်နိုင်လို့ပါစွီတီဟုန်းစပရိန်မွေရအလုပ်တွေမပြီးတော့သမီးကိုအင်စာကူးကြည့်ပေးချိန်မရအောင်အဝိရောတာအချိန်အရန်ပေးရတာပဲတညံ့လုံးစိမ့်ပြီးအကြာကြီးလျှော်ရတာ area ပြောင်းတော့မှပဲအဆင်ပြေသွားတော့တယ် area ရဲ့အဆင်မြင်နည်းပညာဆက်နေကြအောင်အဆွန်တင်နံမြောက်ချက်ချင်းဖယ်ရှားနိုင်နေလေတညံ့လုံးစိမ့်တတ်ဆန်မှုတွေဒီဒီဇွန်းလေးနဲ့အဆွန်တင်နံမြောက်ဖယ်ရှားနိုင်နေ area နဲ့လျှော်ရင်အရန်မြန်လေစက်ပြစိမ့်မှုလက်နဲ့ပုံဖို့မလိုတော့ဘူးအခုဆိုသမီးနဲ့အတူအင်စာတွေကူးလို့ပေးနိုင်ပြီလေ wow ရိုင်းကြရအမ်ခမ်းမယ် area ဒီဇွန်းဆွမ်းနကံပူပူလေးအတွက် powder လို့အထီးထွေခံစားမှုအသစ် Maybelline New York ရဲ့ Color Sensational Powder Matte powder သားသိပ်သည်မှုမစကြောင်းအတောက်ပါဆုံး matte အယောင်ထွက်အားပြောင်းဝေမှုပါဝင်လို့ဘူးသားလေးလိုနူးညံ့ပေါ်ပါတယ် Maybelline ရဲ့ powder matte အသစ် EC စင်ကို title sponsor ဖြစ် Pantene ကူညီပံ့ပိုးပေးပါတယ် EC စင်ကို official telecom sponsor ဖြစ် Oriduma ကူညီပံ့ပိုးပေးပါတယ်မြန်မာရုံစီစဉ်3ဒိုင်ရိုက်ထုတ်လင်းမှုကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့ညရဲ့ရှင်ပြိုင်မှုတွေကိုအားလုံးပဲညှုံလင့်ဆောင်စားနေမယ်လို့ထင်ပါတယ်ဒီညရဲ့ရှင်ပြိုင်မှုမစတင်ခင်မှာပြီးခဲ့တဲ့အပတ်ကမြန်မာအတော့ကနေနှုတ်ဆက်ထွက်ခွာခဲ့ရတဲ့နန်းရွှေရင်နဲ့ No Just တို့အတွက်အမှတ်တရဗီဒီယိုဖိုင်လေးတစ်ခုကိုပြုလုပ်ထားပါရခင်ဗျာအတူကြည့်လိုက်ရအောင်ဗျာSafe မလို့တော့အောင်
โอเคညီမလေးနန်းရွှေရင်နဲ့ No Just တို့ကိုမြန်မာ Idol နဲ့သူတို့ရဲ့ပရိသတ်တွေကအမြဲတမ်းအမှတ်ရနေမှာပါညီမလေးတို့နှစ်ယောက်စလုံးလဲဂီတလမ်းပေါ်မှာအောင်အောင်မြင်မြင်နဲ့ဆက်လက်ရှောက်လန်းနိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာပရိသတ်များခင်ဗျာအားလုံးသိကြတဲ့အတိုင်းပါပဲဒီနေ့ညဟာကျွေးလင်းသွားပြီဖြစ်တဲ့ကန်ဒဝင်အစိုးရကြီးခိုင်ထူးဂီတလောကမှာတော့ချစ်စနိုးနဲ့အဖိုးလေးလို့ခေါ်ကြတဲ့သူရဲ့ဒေသချင်းကောင်းတွေကိုပြိုင်ပွဲဝင်တွေကပြန်လဲသီဆိုရှင်ပြိုင်ကြရမယ်ညတညပဲဖြစ်ပါတယ်ပြီးတော့တိုက်တိုက်ဆိုင်ဆိုင်ပါပဲဒီနေ့ကဖိုးလေးရဲ့မွေးရက်နဲ့လဲလာပြီးတိုက်ဆိုင်နိုင်ပါတယ်ဒီနေ့က28ရက်နေ့ပါအဖိုးလေးရဲ့မွေးရက်က28ရက်ပဲဆိုတော့တကယ်ကိုမှတ်မှတ်ရရပါပဲခင်ဗျာအဖိုးလေးကတော့1956ခုနှစ်ဇန်နဝါရီလ28ရက်နေ့မှာမွေးဖွားပြီးတော့သူ့ရဲ့ပထမဦးဆုံးဒေးစီးရီးဖြစ်တဲ့ဒေးမြုံငှက်ဒေးစီးရီးကို1959ခုနှစ်မှာထွက်ရှိခဲ့ပါတယ်အဲ့ဒီနောက်မှာတော့ပရိသတ်တွေရဲ့ရင်ထဲမှာအဆိုတော်ခိုင်ထူးဆိုပြီးတော့နေရာတနေရာရလာခဲ့တာအခုချိန်ထိပါပဲ2019ခုနှစ်ဩဂတ်လ9ရက်နေ့မှာအဖိုးလေးဂီတလောကကနေကျွေလွင့်သွားခဲ့ပေမဲ့အဖိုးလေးရဲ့ဒေသချင်းတွေကတော့ပရိသတ်တွေရဲ့ရှင်ထဲမှာဘယ်တော့မှပျောက်ွယ်သွားမှာတော့မဟုတ်ပါဘူးအဖိုးလေးကွယ်လွန်ချိန်မှာဖိုးလေးရဲ့အသက်ကအသက်62နှစ်ပဲရှိပါသေးတယ်အခုဆိုရင်တော့အဖိုးလေးကွယ်လွန်ခဲ့တာတနှစ်တောင်မပြည့်သေးပါဘူးမနေ့ကကျင်းပခဲ့တဲ့ကျွန်တော်တို့ရဲ့မြန်မာအိုင်ဒယ်စီဇန်2မှာတော့ဒီစီမင်းထက်မှာပဲဧည့်သည်အစိုးရဖြစ်လာရောက်ပြီးတော့ပြောပြပေးခဲ့ပါသေးတယ်ဒါကမြန်မာအိုင်ဒယ်တော်တော်မမေ့နိုင်တဲ့အဖိုးတန်အမှတ်တရတစ်ခုပါပဲဖိုးလေးကသူဖြတ်တန်းခဲ့တဲ့ဂီတသက်တမ်းနှစ်ပေါင်း40အတွင်းမှာပရိသတ်တွေရဲ့နှလုံးသားထဲမှာစွဲထင်ကျင်းရစေမဲ့ကိုပိုင်တန်စင်ဒေသချင်းပေါင်းများစွာကိုရေးသားတည်ဆိုခဲ့ပါတယ်ဒါကြောင့်အဖိုးလေးလို့အဖိုးတန်ဂီတကျယ်ဝင်းတပွင့်ကိုပရိသတ်တွေအားလုံးကလည်းလွမ်းစွတန်တန်နေကြလိမ့်မယ်လို့ထင်ပါတယ်အခုမြင်တွေ့နေရတဲ့ဂီတနဲ့ချင်းချက်ကဟာဆိုရင်လေအဖိုးလေးသက်ရှိထင်ရှားရှိစဉ်ကအမြဲဝစ်စင်ပြီးတော့ဂီတလေးဆိုလေတိကက်ခဲ့တဲ့အသုံးဆောင်ပစ္စည်းတွေပဲဖြစ်ပါတယ်အဖိုးလေးရဲ့ကျွန်တော်တို့ဒီနေ့ညမှာဒီဆိုနိုင်ဖို့အတွက်အဖက်ဖက်ကဝိုင်းဝန်းကူညီပေးခဲ့ကြသူတွေကိုလည်းအင်မတန်မှကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီနေ့ညမှာအားလုံးအတွက်အမတ်တရဖြစ်စီဖို့အတွက်ကျွန်တော်တို့ဒီအမတ်တရပစ္စည်းလေးတွေပြသထားတာလည်းဖြစ်ပါတယ်ဆက်လက်ပြီးတော့အဖိုးလေးအတွက်အမှတ်တရမှတ်တမ်းဗီဒီယိုဖိုင်လေးတခုလည်းစီစဉ်ထားပါသေးတယ်အတူကြည့်လိုက်ရအောင်လားခင်ဗျာဟုတ်ကဲ့မင်္ဂလာပါခင်ဗျာကိုခိန်တူကအစပြီးတော့သူချင်းစုံနေတာ1980ပေါင်းဝင်နေတော့ကလေးရပါမှတ်တယ်ရောအများကြီးရှိတဲ့တည်းဟာကျွန်တော်ဒီတချင်းနဲ့ဟိုပတ်သက်လို့အမှတ်တဆိုလို့ရင်သူချင်းကိုတည်းသူထုတ်ပြီးတော့အဲ့ဒါအတုံးလေးခွေတော့အချိန်မှာဟိုအမန်လေးကဟိုကုဆိုးဝင်းဆိုတော့ဟိုကျွန်တော်တို့ share သားဟိုကျွန်တော်တို့ဟိုတီဝိုင်းရပါပဲဗျကျွန်တော်တို့အကူလိုပါပဲအဲသူကဟိုကျွန်တော်ချင်းရေးထားတဲ့ဟိုဆိုတဲ့ချင်းကိုကိုခိုင်တူးကိုပေးလိုက်ပါလားတဲ့သူစီစဉ်ပေးတယ်နဲ့နောက်၄-၅လတော့ကြာတော့ကိုခိုင်တူးရဲ့ဟို series အစ်စ်ဟိုကြော်ညာတော့မှဟိုတိုက်တယ်ကဆိုတဲ့ချင်းစင်တော့ကျွန်တော်ရေးလဲပျော်သွားတယ်ကိုကိုင်တို့မကွယ်လောကင်မှာဟိုနှစ်နဲ့သုံးလေးလောက်မှာသူကကျွန်တော်တချင်းအတူတူဆိုကျင်တယ်ပြီးတော့ပဲသူ့ရဲ့တချင်းတွေတဲကိုလည်းဟိုကကျွန်တော်ကိုလည်းနည်းနည်းတေချာဟိုလေးတွေဟိုချက်ထားဖို့ပေါ့လေပြီးတော့ကျွန်တော်ရဲ့ရှင်တဲ့ဘုပေါ့ဟိုကတတိယနေရတဲ့ချင်းဟိုသူအဲ့ဒါနှစ်ယောက်ကျွန်တော်ဟိုကဆိုမယ်ဆိုပြီးတော့လေဒီတချင်းနဲ့ပတ်သက်လို့သူအလေးနဲ့ထားပြီးတော့ဖြစ်တယ်ကသူကဘယ်နေရာမှာဟိုဘယ်နေရာမှာဘလို့အပိုက်တွေဘလို့ခွဲပြီးဆိုပြီးတော့ကျွန်တော်တို့နှစ်ယောက်ဆိုနေတဲ့အချိန်မှာဟိုကျွန်တော်ရဲ့အိတ်ထဲမှာစာသားတစ်ခုကလေတလားနေနေရင်းနဲ့မင်းရဲ့အနာမနေပြစ်ခဲ့တဲ့အချိန်လေးတွေကိုအများကြီးလွှင့်ပြစ်မိခဲ့လို့ကျွန်တော်ရဲ့အဲဟိုစာသားအိတ်လို့ तू ကဘလို့ तू ကချင်းစာသားတွေကိုဘလောက်ထိ तू အသေးစိတ်ကြီးစံလဲဆိုတော့ကျွန်တော်အနာမှာဒီနောက်ကို तू ဆိုလို့ရှိရင်အတန်တမျိုးဖြစ်နေပါလေလို့ဒီလွှင့်ပြစ်စာသားမဟုတ်ဘူးလို့ तू ကဘလို့ဆိုလဲဆိုတော့ तू ကလေကိုအများကြီးဝမ်းနေမိခဲ့
तू आप ऐसो चनो आ रहा हूँ डे नहीं नहीं ये ने मिये ना मने भी करे चीन ले रे को मियाँ इसलिए भी करा चनो तू आ इसलिए भी चनो तू आ नहीं ले चेने दे भी हो ले तू आ चलो भी माँ वन ने रो सोरा तू ही लो ऐना इसलिए बोले चनो डिया वैसो मेरे जा वाले तबे चनो आ होटल भी सोरा तू आ वन ने भी सोरा Season two mah, tu sulai lah. Cuma macam tu, tapi macam tu, ayo ciri aje mah. Hot kego, ayo tu sulai aje. Warna bosol, alun cobaan me, dua lari, kau ni dah. Cepat cincin macam tu sih fong dah. Tui, belakang ni curi biasa yang dah le. Kau ni lah biasa. Alun cobaan. Kau cuman ni bawa tu yo, buat cerita lagi ni aja. Alam itu dia ni cakap apa? Tu kau ngapu, kau ngapu, kau ngapu ni apa? Tu siapa ni apa? Cina tu, tu Cina ni macam tu. Cina ni lepas serang serang tu ni jauh dua jam ni. Oh, apa jadi macam ni? ฉันว่าสบายหูเตือนด้วยอ่ะหูตาหน่วยมาฉันว่าสบายหูไม่ทุลุกเลยใครดูแต่เชียงยานเนี่ยยามมาไอ้ดอสซีเซนทรีที่สุดยังไงมายามมาแต่ไหนไงโน่เนี่ยตะกบาร์โลมาชีเลยใครดูยังเปิดตาดิสุดยามมาชีเลยตาเลสายเลนทุนเนี่ยอุดตึมมันลงบัวยาวเนี่ยใครดูน่าเสียดีมากว่าถ้าจังอากูที่สุดยังไงผมไม่ดูเลยใครดูยังแต่เชียงดีกว่าก้าวสูงโจซาที่สุดยังไงไม่รู้ฉันว่ายุ่งจีบอะไร Alunga, Lisa, Chicken, Jayare, Apoli, Tiao, Kao Yang Mo Yang Pong Mo Wa Ma Yau Shin Ni Me Lu, Yung Ji Baare Kim Ya. Apoli, Dwa, Matia, Sakari, Pyo Bi Ge Jare, Apoli, Chisong, Teng Ejin, Uje, Uje Maung Le, Amyai Jizu Di Maare Kim Ya. Amerika Ni, Tati Tia, Video Message Li, Pipo Bi Ge Re, Sabe U Ti Tau Lu Ye Ga, Udan Lu Yung Le, Jizu Miai Di Maare. จะไปอุติทั่วโลกยี่การอ่ะพอเลยเด็ดเชิงกูเลยอาหลงกูทั่วโลกไปเกเรเด็ดทั่วโลกยี่กูเอพี่ปารีไปทำยากมั้ยน่าจะอเมริกาตะคุณเนี่ยพอเลยเด็ดเชิงเขาเนี่ยที่สุดชิมยังจามีที่นี่ยามารอไฮเบตเด็กิดาพ่อเนี่ยดูพอเลยเนี่ยเส้นใจเด็ดเชิงเลยที่สุดที่เข้าเกจารีเอซัสดีไว้มาอุปัตรเนี่ยอุจโจสุนัยนูกาเล ปาวินที่เข้าจามาพี่ปารีเอซัสดีไว้มาอุปัตรเนี่ยอุจโจสุนัยนูกาเล่และเขาทำยาชิมยาไปบอกเขมียาโอเคบอกเขมียาอากูโลฟอร์มิลี่รีพูดมีรอกอาเบกุนิเบเกเร่ปริตาตะอูจินซูโอเล่ทูเบนเจซูตินชิบารีการเวนเอสโรจีไคทูเย่เดทเชนเวเน่ที่สุดชิมยาโม ပြိုင်မိုးဝင်းရဲ့အားလုံးကလည်းရက်ဒီဖြစ်နေပါပြီပရိသတ်တွေလည်းပြိုင်မိုးဝင်းရဲ့သီဆူရှင်ပြိုင်မှုကိုကြည်ကျင်နေပြီလို့ထင်ပါတယ်ဒါကြောင့်ပထမဆုံးရှင်ပြိုင်မဲ့ပြိုင်မိုးဝင်းကိုဖိတ်ခေါ်လိုက်ပါမယ်သူကတော့ကမ္ဘာလေးတွေရဲ့နှလုံးသားကိုသူရဲ့ဆန်ရှည်လေးနဲ့တင်ပိုင်လာနိုင်တဲ့နေခံမင်းတဲ့ပဲဖြစ်ပါတယ်ခင်ဗျာ ดูดิอ่ะป้ามากูก็เนี่ยเนเน่เลยจะน่าอายมุชิเหรอเนาะ
အဲ့လိုတကယ်ကြီးတော့ဇော်ကြီးနဲ့ဖြိုးကြီးနဲ့ပေါ့နော်အဲသူတို့နှစ်ယောက်နဲ့အမြဲတူရှိဖြစ်တယ်ပေါ့တော့လုံးကျန်တဲ့သူလည်းဟိုစိတ်တက်မတူတော့မှောက်ပေါ့တူပါတယ်ဂျင်ဘချင်းတူတဲ့သူဆိုတော့ဟိုနီးစက်တာပေါ့ဟုတ်ကဲ့ကျွန်တော်တို့ဒီတစ်ပတ်ဥခိုင်သူတချင်းဆိုရမှာဆိုတော့ကျွန်တော်ရွှေလာတာမှာဆိုတဲ့တချင်းကိုပြချေတာပါဗျာဖရန့်ကစ်ကတချင်းနေရာဒီတေးရေးတေးဆိုတွေတကယ်မျူဇီရှန်တွေအကုန်လုံးရင်းနဲ့ခံစားချက်တွေနဲ့ထွက်လာတဲ့တချင်းတွေဖြစ်တဲ့အတွက်ဒီတချင်းတွေတံမိုးကအမှန်တကယ်မြင့်ပါတယ်ဇာတာနဲ့ပတ်သက်တဲ့အကြောင်းအရာတွေကတော့ကျွန်မကလည်းပြောပြပါမယ်ကိုခန်သူကဘယ်လိုခံစားရမလဲဆိုတော့အများတန်းဒီတစ်ခုအပေါ်မှာသူကမြင်စဉ်းစားပြီးတော့တွေးခေါ်ပြီးမှဆိုတတ်တဲ့လူတော်ဟုတ်ပါချစ်တဲ့စိတ်ရယ်စွန့်လွတ်ခြင်းနဲ့စိတ်ရယ်နဲ့ဆိုရဖြစ်တဲ့အတွက်ဒီဟာကခံစားချက်အရင်ကောင်းတဲ့အတွက်ဒါတော့ကတိထားပြီးတော့ဟုတ်ကဲ့ဒီချက်တံမိုးထားစားဖို့လိုတယ်တံမိုးထားဖို့လိုဟုတ်ကဲ့ကျွန်တော်ဘွားတွေကိုဝင်လာမဲ့မင်းလေးတယောက်တော့ပေါ့နော်ကိုစိတ်ကူးထားတဲ့ပုံစံနဲ့ပေါ့နော်အဲ့ဒါလည်းပဲဆိုတော့ဒီကျန်ကျွန်တော်ပို့ပြီးတော့မြုပ်ထည့်လို့ကောင်းပါပါတချင်းကော music ကတကယ်ကိုခွဲမရအောင်လို့ combination အင်မတန်ကောင်းအောင်လုပ်ထားတဲ့အတွက်ကျွန်တော်တို့ music ပိုင်းမှာသူ original အတိုင်းပဲတီးခတ်ထားပါတယ်နေခတ်မြင့်တဲ့အနေနဲ့သူ့ရဲ့ခံစားချက်နဲ့ဒီတချင်းစာသားပေါ်မှာထည့်ပြီးတော့အကောင်းဆုံးတည်ဆူပြလိုက်နိုင်မှာပဲအဆင်ပြေပါလိမ့်မယ်ကိုခိုင်ထူးကိုရံကလည်းအင်မတန်မှခံစားချက်ကောင်းတဲ့လူဖြစ်တဲ့အတွက်ကြောင့်မလို့ကိုခိုင်ထူးလိုမျိုးပဲကောင်းကောင်းမွန်မွန်စိုးနိုင်ဖို့ဒီသချင်းတပုတ်ပြတ်မသွားအောင်လို့ကျမတို့ကသူ့ကိုကောင်းကောင်းမွန်မွန်တင် जा ပေးရပါတယ်။ကျွန်တော်အမေကိုစိတ်ဆိုးရတယ်လေ။များအမေတွေများတော့လာကြည့်ကြတယ်လို့သူဒီဘက်မှလာမကြည့်သေးဘူးလို့ဒီဘက်လာကြည့်မယ်တဲ့။အမေလာကြည့်တော့အားရှိတယ်ပေါ့ဗျာ။ဟုတ်။များအမေလာတော့ကျွန်တော်လည်းအမေကိုလာစေချင်တယ်။ပြီးအမေတွေအရန်လွှမ်းလို့အကောင်းဆုံးကြိုးစားထားပါတယ်။ဒီသချင်းကလည်းကျွန်တော်ခံစားချက်နဲ့တိုက်ဆိုင်တဲ့သချင်းတပုတ်လို့ပြောလို့ရပါတယ်ဗျာ။ကျွန်တော်ကောင်းမှသဘောကျမှာပဲကျွန်တော်အပ်ပေးပါကျွန်တော်မကောင်းသဘောမကျဘူးကျွန်တော်လုံးဝအားမပေးပါနဲ့Yeah, do do name me,
နေခမင်းသေးတို့လက်ခုပ်သားများကြားပြရစေခမဟုတ်ကဲ့တိုင်နေရဲ့စကားသံနားထောင်ကြပါလေအန်ကယ်ပထမဆုံးစပြောပေးပါအောင်ခမD1 ရဲ့ intro လေးစရပြီးတော့ထွက်လာကြတဲ့အင်မတန်သားရပါတယ်။ပါရမှုလေးကမင်္ဂလာရှိစွာနဲ့ကိုစလာတာပါနော်။သူ့ရဲ့ပထမဆုံးစာကြောင်းလေးစဆိုလိုက်တာလည်းအင်မတန်သားရပါတယ်။အင်မတန်ကောင်းပါတယ်။တတ်တဲ့ရဲ့ပိုင်ပိုင်နိုင်နိုင်နဲ့သူဆိုလိုက်ပါတယ်။နော်။ဘဲသံအကြတန်လေးတွေလည်းပေါ်တယ်ကွ။အင်္ဂေတေချာသတိထားပြီးမင်းကိုနားထောင်တယ်လေ။မင်းဟိုတစ်ပတ်ကဆိုတာတွေကတော့ rock ပေါ့နော်။ဒီလိုပုံစံလေးမျိုးမှမင်းရဲ့အရသာကိုအငယ်ပို့ပြီးတော့မှခံစားရပါတယ်ခံစားရပါတယ်เนาะမင်းတီဆိုပုံလေးဟိုပို့ပြီးတော့နှဲ့နှောင်းမာယာလေးတွေနည်းနည်းလေးပဲအငယ်လိုချင်နေပါသေးတယ်အငယ်ဟာကိုထိမလို့လို့ထိမလို့လို့ ਨੇ ဒီကနေ့ရဲ့ပထမအဆုံးတရှင်တပုတ်အနေနဲ့ချီးကျူးပါတယ်မင်းတော်ပါတယ်ကွာကျေးဇူးတင်ပါတယ်အငယ်โอเคแม่ติซาပြောပြပါခင်ဗျာအမမောင်လေးဒီတချင်းလေးကိုရွေးချယ်ပြီးတော့ဒါဖိုးလေးကိုခုံပြုတ်ရင်းနဲ့တီဆိုရင်းနဲ့ပြိုင်ပွဲဝင်နေတာအမနားထောင်တဲ့အခါမှာအရန်ကိုဖိုးလေးပေါ်မှာတရိရတဲ့စိတ်ဝမ်းသာတဲ့စိတ်ဝမ်းသာတဲ့စိတ်ဆိုမောင်လေးဒီတချင်းလေးနဲ့အခုလိုအေးအေးချမ်းချမ်းလေးနဲ့စိတ်အေးလက်အေးပေါ့နော်တချင်းပေါ်မှာစီးမျောနေဝင်ပြီးတော့ဒီဆိုပြီးတော့ပြိုင်ပွဲဝင်နေတဲ့အပေါ်မှာအမကြည်နဲ့မိတယ်ဘလို့ခန်းစားလဲဆိုတော့ judges audition မှာတော့အမောင်လေးကိုမတို့ဝိုင်းပြီးတော့အားလုံးကသဘောကျပြီးတော့မျှော်လင့်ခဲ့တဲ့နိခတ်မင်းသစ်ကိုဒီနေ့အမပြန်ရလိုက်တယ်လို့ပဲခန်းစားရတယ်တခုလေးပေါ့အဲ့လိုမျိုးဒါမောင်လေးမှလည်းဒီတချင်းပြိုင်နေတဲ့အပေါ်မှာအဲမောင်လေးစိတ်တွေရှိမှာပဲလေတတိထားနေတဲ့စိတ်တွေအမျိုးစုံရှိမှာပဲဆိုတော့ခါကြတော့စောစောအငယ်ပြောသွားတယ်လို့နှွေတာလေးရဲ့နောက်ပြီးတော့ဟိုပြိသက်တွေအားလုံးရှိနေရောလေနည်းနည်းလေးပေါ့အရန်လည်းမလိုပါဘူးပြိသက်ကိုတစ်ချက်တစ်ချက်ကြည့်ပြီးဒါတွေကလည်းမောင်လေးအတွက်ဒီဖြောပြတင်ဆက်ပြိုင်ပွဲဝင်တဲ့အခါမှာအထောက်ပံ့အများကြီးဖြစ်တယ်လေပို့ပြီးတော့မောင်လေးအတွက်ပို့ပြီးကောင်းသွားစေမယ်ဒီသတင်းနဲ့ကတော့စောစောပြောသလိုပါပဲအမချက်ချက်ဆိုရရှင်တော့နိခတ်မင်းသစ်ကိုပြန်ရလိုက်တဲ့အတွက်အရန်ကျေနပ်တယ်โอเคကျေးဇူးများတင်ပါတယ်ပြောကြပြောပေးပါဦးခင်ဗျာကျွန်တော်တို့ပထမဆုံးတွေ့ခဲ့တော့ကဒီ나이ဘွားမြေစာများတချင်းနဲ့အဲ့မှာသူဟိုလှုပ်တဲ့နေရာလေးတွေရှိတယ်သူပုံစံနဲ့သူဆိုသွားတဲ့နေရာလေးရှိတယ်ပြီးတော့အဲ့ဒီကနေတဆင့်သူဆိုရယ်ဆိုတော့လေဒီမှာဒုတိယအချိန်တတိယအချိန်တွေ့ရတဲ့အချိန်မှာတော့ဟိုတရေစီးသလိုဘလူးစီးသလိုလည်းဆိုသေးတယ်အဲ့တော့အဲ့ဒါမျိုးမဟုတ်ဘဲနဲ့နောက်သူနဲ့တကယ်လိုက်တဲ့သချင်းညာဒီလိုသချင်းတွေပါအဲ့တော့အခုဒီသချင်းမှာလဲသူ့ပုံစံနဲ့သူဆိုသွားတယ်အဲ့တော့အဲ့လိုပုံစံနဲ့ပဲအမြဲတမ်းသချင်းတွေကိုအများကြီးဆက်ဆိုသွားပါအောင်လို့နော်အဲ့လိုပဲပြောချင်ပါတယ်ဟုတ်ကဲ့ကျေးဇူးပါခင်ဗျာကျောင်းကိုရန်လေးပြောပြပါဦးခင်ဗျာဒီလေးဆိုတာရင်ထဲကိုတော်တော်ခံစားရပါတယ်အခုလည်းကိုခိုင်သူ့ကိုပြန်လဲပြီးတော့တတိယမိပါတယ်ဝမ်းလဲဝမ်းနေတယ်လို့ခံစားရတယ်ဒီလေးအတန်နဲ့လဲဒီတချင်းနဲ့လိုက်ဖက်ပါတယ်ဒီလေးတီဆူဟန်နဲ့လည်းလိုက်ဖက်တယ်လို့အကူကအမှတ်ပေးချင်ပါတယ်ဗျာဂုဏ်ယူပါတယ်ညီလေးကျေးဇူးတင်ပါတယ်ကိုရလေးဟုတ်ကဲ့တိုင်းပြားအလုံးကျေးဇူးတင်ပါတယ်ညီလေးညီလေးရောဒီနေ့ဥကန်တူနဲ့ပတ်သက်ပြီးရောဒီနေ့ဥကန်တူရဲ့တချင်းနဲ့ပြန်ဆိုရတဲ့ခါမှာဘယ်လိုများခံစားလဲပြီးတော့တိုင်းနေရဲ့ညီလေးရဲ့ချီးကျူးစကားတွေရောရင်ထဲမှာဘယ်လိုများရှိလဲပြောပြပါဦးဗျာအဲစိတ်လို့ရှားပါတယ်ဗောနောဥကန်တူတချင်းနဲ့ပြန်ပြီးဆိုတော့တော်ဝင်လေးကြည်တယ်ဗျာတခုခုအမောင်းရင်းဖြစ်မှလည်းကြောက်ပါတယ်ဟုတ်ကဲ့အခုအချင်းချက်ကင်ရောဟိုဟိုကစ်တာရောဆိုတော့ကြောက်တာလားအဲ့ဒါကိုဟိုအဲ့တချင်းဟိုတခုခုအလွဲမှဖြစ်သွားမှာပေါ့နော်ဟုတ်ကဲ့အဲ့ဒါကိုကြောက်တာပါဟုတ်ပါရဲ့ညီလေးကျေးဇူးတင်ပါတယ်ဟုတ်ကဲ့ဗိုလ်ပေးဖို့ပြောရအောင်ခင်ဗျာဟုတ်ကဲ့ပါမြန်မာအတော့ကို MMTV ကနေတိုက်ရိုက်ကြည့်ရှုအားပေးနေကြတယ်မြန်မာတိုင်းနိုင်ငံလုံးကပြည်သက်တွေနေနေနေခမင်းသစ်ကိုဗိုလ်ပေးခြင်းနဲ့ဆိုလို့ရှိရင်တော့နေခမင်းသစ်ရဲ့ဗိုလ်တင်နံပါတ်ကတန်ပဲဖြစ်ပါတယ်ခင်ဗျာအင်္ဂလိပ်ကလန်တန်းတလုံးလေးကိုသာရိုက်ပြီးတော့7777 7လေးလုံးစီကို SMS ပေးပို့ရမှာပဲဖြစ်ပါတယ်။ Already phone line တမျိုးနဲ့သာ SMS ပေးပို့ရမှာဖြစ်ပြီးတော့ SMS ဆောင်ရည်အကန့်အသတ်ရှိပေးပို့နိုင်ပါတယ်ခင်ဗျာ။ MMTV မြန်မာ Adult Application ကနေလည်းဗုတ်ပေးနိုင်ပါတယ်ခင်ဗျာ။ဗုတ်ပေးရမယ့်အချိန်ကတော့ဒီနေ့ညပွဲပြီးပြီးချင်းအချိန်ကနေစပြီးတော့မနက်ဖြန်တောက်ကြနေ့ည6:00နာရီအထိပဲဖြစ်ပါတယ်ခင်ဗျာ။
ပြန်ပွဲဝင်တဦးချင်းစီရဲ့ဗုဒ္ဓအနေအများကိုတွက်ချက်ရမှာ SMS ဗုဒ္ဓင်းနဲ့မြန်မာ Adult Application ဗုဒ္ဓင်းဒီနှစ်ခုစလုံးကနေအချိုးကျစီစစ်တွက်ချက်တာဖြစ်လို့ဒီနှစ်ခုစလုံးကနေပို့ပေးကြဖို့အတွက်မမေ့ပါနဲ့ကိုအားပေးတဲ့ပြန်ပွဲဝင်ကိုနောက်တစ်ဆင့်တက်စီခြင်းနဲ့ဆိုလို့ရှိရင်တော့ဗုဒ္ဓပေးကြဖို့မမေ့ပါနဲ့ခင်ဗျာဟုတ်ကဲ့ပါခင်ဗျာပို့ရအများကြီးရပါစေလို့ဆုတောင်းပေးပါရခင်ဗျာဟုတ်ကဲ့ကျွန်တော်တို့ခဏနေတော့ငွေစင်လိုင်းရဲ့တီဆိုရှင်ပြိုင်မှုနဲ့အတူပြန်လာခဲ့ပါမယ်ခင်ဗျာဒီစီစဉ်ကို official telecom sponsor အဖြစ် Oriduma ကိုကြီးပံ့ပိုးပေးပါတယ်။ဒီစီစဉ်ကို title sponsor အဖြစ် Pantima ကိုကြီးပံ့ပိုးပေးပါတယ်။သူ့မှာရေးချင်းအားလုံးရှိသလိုဘောက်တွေလည်းရှိနေပါလား။ဒီချိန်မဲလျှော်ယုံနဲ့ဘောက်တွေကိုတိတိတသာပျောက်ကင်းစေလို့နာမည်ကြီးကောင်းလျှော်ရေးတွေထံပို့ကောင်းပါတယ်။ Helen Tutors အမျိုးသားတွေယုံကြည်မှုပြောစရာတွေဖန်တီးကြည့်အောင်ဒါဖီယာညောဝင်နှောက်ရှက်မယ်ဂရုအသက်တွေဖွဲ့ကြည့်ဖီလ်တာတွေလည်းတုံးကြမယ်အွန်လိုင်းမှာဓာတ်ပုံတွေတင်မယ်ခေါပလာပေါ်လုံးပွဲတွေကို My Ultimate App ကတိုင်းရိုက်ကြည့်မမရဲအလုပ်တွေမပြီးတော့သမီးကိုအင်စာကူးကြည့်ပေးချိန်မရအောင်အဝိရှော်တာအချိန်အရန်ပေးရတာပဲတညလုံးစိန်ပြီးအကြာကြီးရှော်ရတာ area ပြောင်းတော့မှပဲအဆင်ပြေသွားတော့တယ် area ရဲ့အဆင်မြင်နည်းပညာအစွမ်းတွေကြောင့်အစွန်းတင်နာမြောက်ချက်ချင်းဖယ်ရှားနိုင်နေလေတညလုံးစိန်တက်ဆံမှုတွေဒီဒီစွန်းနဲ့အစွန်းတင်နာမြောက်ဖယ်ရှားနိုင်တယ် area နဲ့ရှော်ရင်အရန်မြန်တယ်စက်ပြစိန်မှုလက်နဲ့ပဖို့မလိုတော့ဘူးအခုဆိုသမီးနဲ့အတူအင်စာတွေကူးလုပ်ပေးနိုင်ပြီလေ wow ရောင်းရတွေကအမှန်ပဲ area ဒီစွန်းအစွမ်းမြန်မာမျိုးသမီးတွေကမိမတို့ဖုံစရုံးဆိုသလိုစံကေတာတမိုးချကြတယ်လေပြဿနာစံသားတွေတက်ပြီးတော့ဆက်ကနေဆက်နေနေရတယ်ဇနီးချင်းချင်းကိုပြီးတယ်ပန်တီဇနီးကိုအမိကနေကြားထုတ်ပန်းပေးတယ်ပန်တီဇနီးပုံစံတော့ပြလာတာလေအတွင်းဖိတွင်းဖြတ်တာတော့မိတ်ကပ်တွေကအကုန်ပြတ်မသွားဘူးဂါနီယံမစ်ဆလာဝါတာမှာပါတဲ့မော်လီကျူးလေးတွေကကံလိုက်လို့ဆွဲနေနေတာကြောင့်မိတ်ကပ်တွေကိုဖိတွန်းဖို့ဆွဲကြမလို့ပဲတန့်စင်ပြီးပါတယ်ကျန်းမာစုပြီးတဲ့အသားအိမ်တွေနဲ့ပေါ့ဂါနီယံမစ်ဆလာဝါတာအသည့်ဒီစီစဉ်ကို official telecom sponsor အဖြစ် Oriduma ကိုကြီးပံ့ပိုးပေးပါတယ်။ဒီစီစဉ်ကို title sponsor အဖြစ် Pantima ကိုကြီးပံ့ပိုးပေးပါတယ်။ Myanmar Idol Season 3 Dai Tolimu ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာ။အခုအားလုံးကတော့နောက်ထပ်ပြိုင်ပွဲဝင်ကိုညွှန်နေကြပြီလို့ထင်ပါတယ်အခုဆက်လက်ပြီးတော့ရှင်ပြိုင်ပွဲပြိုင်ပွဲဝင်ကတော့တမူးမျိုးသူလေးငွေစင်လှိုင်းဖြစ်ပါတယ်ခင်ဗျာစကန်လိုက်ကကြတော့တချင်ရက်ဂေဖြစ်တယ်အမျိုးမှာပေါ်ဖော်မန့်တွေလည်းထည့်ရတယ်အဲ့ချိန်မှာဟိုမူတင်ကအလုံးဝပြောင်းသွားတယ်စကန်လိုက်ကိုတော့အားမရဘူးဘောနော်ကျန်ရ jazz ကိုဒီထက်ပိုပြီးတော့မျောမှန်းထားတယ်။ကိုယ်တငငချင်းပြုတ်သွားတဲ့ခံစားချက်ကိုမုန်းတယ်။နောက်ဆုံးချိန်ထိကို safe ပါစေဆိုပြီးတော့တော်တော်ဆူတောင်းနေရဦးစင်းအဲ့လိုဦးစင်း safe သွားပြီဆိုပြီးတော့ဖြစ်တဲ့ချိန်မှာဦးစင်းသူ့ကို safe ပူတယ်။တငငချင်းဆိုတာထက်တချင်းအချိန်ဝါချင်းကလည်းနည်းနည်းကွာနေရပြီ။အတားကြီးတို့တော့ဖြစ်သွားပါဘောနော်။မန်နိုင်ပြောရရင်ဟိုနတ်ရွှေကြီးကိုလည်းပါစေချင်တယ်။ဒါပေမဲ့ဘယ်သူပဲနေနေအိမ်ပြန်ရမှာဆိုတာဖြစ်တဲ့အတွက်စိတ်ကတခုခုမှဖြစ်သွားမလားဆိုပြီးတော့အရန်ကို safe ပူတယ်။ဒါပေမဲ့ तू ကဦးစင်းထင်ထားရတဲ့ပိုပြီးတော့ကြန့်ခိုင်းနေရဆိုတော့ကိုကစိတ်မကောင်းဖြစ်တာတော့စိတ်မကောင်းဖြစ်တာပေါ့နော်။ဒီတပတ်ဦးစင်ဆိုရမယ့်တခြင်းကဦးကြည်ရေးထားပါတော့။တခြင်းကသီလာ။ကိုတကယ်လေးစားခဲ့ရတဲ့ပုံကိုဖြစ်တဲ့အတွက်ဟိုဂုံလဲယူသလိုတစ်ဖက်မှာလည်းတာဝန်တစ်ခုလိုမျိုးဖြစ်သွားတယ်။သူကအတန်ကွန်ထရိုးလဲအရင်ကောင်းတယ်။ဟိုတခြင်းကိုလည်းလှပအောင်ဆိုတတ်တဲ့လူဖြစ်တယ်။ဒါပေမဲ့ကိုချစ်သူကကိုရဲ့လွမ်းဆုံမှုကိုကြားရပါစေလို့ကိုကပြောရမှာဖြစ်တဲ့အတွက်အိတ်ခံစားမှုရတာလေးကိုထည့်ပြီးစိုးနိုင်မယ်ဆိုရင်တော့အရင်ကောင်းတဲ့တခြင်းလေးပါ။အဲ့အတွက်ကြောင့်မလို့သူ့ကိုခံစားမှုလေးပို့ထည့်ထားဖို့ပြောထားပါတယ်။သူဒီဆိုတဲ့နေရာမှာသူ့ရဲ့အတန်တုံးကာလာလည်းအရင်ကောင်းတယ်။သူနဲ့လည်းလိုက်ဖက်ပါတယ်။ဆိုတာတော့ perfect ဖြစ်နေပါပြီ။သူအကောင်းဆုံးလုပ်ပြနိုင်လိမ့်မယ်လို့မျှော်လင့်ပါတယ်။
ကျန်တဲ့အချိန်ကတော့အားရဲဆိုရင်ဦးဇင်ကအကျော်လျှော့ပေးတယ်နည်းနည်းပါးပါးပေါ့နော်အရင်တော့တစ်နာရီခွဲလောက်တယ်ဆိုရင်အခုတော့နာရီဝက်လောက်ပေါ့အခုအဲ့ဒါတစ်ချိန်လေးပေးနေပါတယ်ဒီဥခိုင်တူတူတချင်းနဲ့ဖြောပြရမယ့်ပတ်ပါဦးဇင်ကိုအရင်ပုံစံနေနဲ့တော့မတူတွေ့ရမှာပါဟိုသူတို့မြင်နေကြပုံစံမဟုတ်ဖ ೇನೆ ဦးဇင်ဆိုပြီးတော့ဒီတန်ချိုချိုလေးနဲ့ပေါ့နော်သူတို့ရင်ထဲကိုရောက်နိုင်မယ်လို့ဦးဇင်မျှော်လင့်ပါတယ်အခုအားကြိုးစားနေပါတယ် live မှာလည်းအကောင်းဆုံးဒီထက်ပိုပြီးတော့အရင်ပတ်တွေနဲ့အခုတတိယ live ကိုရောက်လာပြီဖြစ်တဲ့အတွက်အားကြီးလည်းပိုပြီးတော့ကြိုးစားတော့မှာပါအားကြောင့်မို့လို့ဒီနေ့ညမှာတော့ဦးဇင်းကိုဦးဇင်းလိုပဲမြင်ရမှာပါဟုတ်你也清理旅漂泊沒 alone not in my it's just so ဝေဇင်လိုင်းအတွက်လက်ခုပ်တော်များကြားပါရစေခင်ဗျာကျေးဇူးတင်ပါတယ်ရှင်အရင်ကောင်းပါရယ်ညီမလေးဟုတ်ကဲ့ပထမဆုံးအနေနဲ့ကိုမျိုးကျော်ပြောပြပါဦးခင်ဗျာအရင်ကိုကောင်းနေပြီညီမဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆက်လက်ပြီးတော့ဝေဇင်လေးပြောပြပါဦးခင်ဗျာညီမလေးရဲ့ကိုယ့်အတန်နဲ့လက်ဖက်ရောင်တော်တော်စူတတ်တာပဲဒီချင်းကိုမင်္ဂလိဆိုဖို့ဆိုတာလဲဟိုတဲစဉ်းစားရတယ်ညီမလေးအဲ့ဒါတော်တော်ကောင်းကောင်းကိုနဲ့လက်ဖက်အောင်ကိုအတန်နဲ့လက်ဖက်အောင်မူတီလည်းအကုန်ပါအောင်ဆိုနေတာအခုချီးကျူးပါတယ်ဗျာအခုကိုယူပါတယ်ကျေးဇူးတင်ပါတယ်ရှင်ဝဲလေးကျေးဇူးများကြီးတင်ပါတယ်ခင်ဗျာမတ်တေစာပြောပြပါဦးခင်ဗျာညီမလေးအတွက်အမဝမ်းသာတယ်နော်ဘာဖြစ်လို့လဲဆိုတော့အဲညီမလေးမှာသူများအများမှာတိတ်
ဟိုလွယ်လွယ်ကူကူတိတ်မရှိတတ်တဲ့အရာမျိုးတစ်ခုရှိရဲ့လို့အမမြင်တယ်အဲ့ဒါဘာလဲဆိုတော့ညီမလေးကဒီယောဂကစားရမလားဆိုစိတ်ကိုတည်ငြိမ်အောင်ထားတာညီမလေးကအကျင့်လို့ဖြစ်နေပြီထင်ပါတယ်နော်ဟုတ်တယ်နော်အဲ့ဒါဖိုးတစ်ပတ်ထဲကအဲ့ဒါမပြောပြစ်လိုက်တာအဲ့ဒါဒီတစ်ပတ်ပြောတာပေါ့ဆိုတော့အဲ့ဒီခုကလည်းညီမလေးကိုအများကြီးကူတယ်လို့အမမြင်တယ်လीစိတ်ကိုငြိမ်အောင်ထားနိုင်တာလीဆိုတော့ဒီသင်းမှာအခုဆိုသွားတာညီမလေးကတချို့ဘယ်တန်လေးတွေနည်းနည်းလူးပြီးတော့ဖြစ်နေရလေးရလွင့်ညီမလေးဟန်လေးတွေထည့်ပြီးဆိုသွားတာအမသဘောကျတယ်အဲစလုံးတစ်လုံးချင်းစီမှာခန်းစားချက်ကလေးတွေထည့်ပြီးတော့ဆိုသွားတာကိုလည်းအမကြားရတယ်အဲ့တော့အမဘာဖြစ်လဲဆိုတော့ညီမလေးတောင်းတဲ့အကျဉ်းသားသစ်စုကိုအမပေးနိုင်ပါတယ်ဟုတ်ပါကျေးဇူးပါအဲ့လိုညီမလေးပြောအမရတယ်လေအဲ့တော့ခါကြတော့ညီမလေး voting နေအများရပါစေကျေးဇူးတင်ပါတယ်မကျေးဇူးတင်ပါတယ်မေတ္တာဟုတ်ကဲ့အင်ကယ်ပြောပေးပါဦးခင်ဗျာဒီကနေ့ညဒီတချင်းပါမပါပါမလားလို့အင်ကယ်ကစောင့်မျှော်ပြီးတော့စိုးရိမ်နေတာပါခိုင်ထူးရဲ့တချင်းနေတဲ့မှာဒီတချင်းကိုအင်ကယ်တအားကြိုက်ခဲ့တဲ့ fan တယောက်ပါမယ်နော်နောက်တစ်ခါငွေစင်လိုင်းကိုပြောရမယ်ဆိုလို့ရှိရင်ငွေစင်လိုင်းဟာတိတ်တိတ်ဆိတ်ဆိတ်ငင်ငင်တက်တက်လေးနဲ့သူ့ရဲ့အရေးချင်းလေးတွေကိုအရင်ပြီးခဲ့တဲ့အပတ်လေးတွေမှာတဖြည်းဖြည်းတဖြည်းဖြည်းပြပြနေတာဟာတိတ်မသိတာသေးပါဘူးဒီကနေ့မှာအင်ကယ်လိုချင်တာတွေ့ပါပြီလို့ပြောချင်ပါတယ်နော်ဟုတ်ကဲ့စောင့်မျှော်နေတဲ့အမျိုးသမီးဒီလိုအတန်မျိုးအလုံးထဲလဲပြေးပြေးဝဝနဲ့သချင်းစာသားပေါ်မှာလဲတိတိချာချာအသက်သွင်းပြီးတော့သူဆိုသွားတယ်သူ့ရဲ့ဟန်ပန်အမူအရာလေးတွေပေါင်းဆက်ထည့်သွင်းပြီးတော့လဲတီထွင်သွားတယ်ချီးကျူးပါတယ်သမီးကအရှိကြီးအဝေးကြီးဂီတနယ်မြေမှာအောင်မြင်စွာနဲ့ပျော်ရွှင်စွာနဲ့ပြေလွာစော့ကစားနေအောင်ပါပါတော်ပါပြီတဲ့ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ကျေးဇူးပြတင်ပါတယ်ဟုတ်ကဲ့ညီမလေးဥကိုင်တို့နဲ့တချင်းတွေပြန်ပြီးတော့ဆိုရဲဆိုတော့ညီမလေးအနေနဲ့ဘယ်လိုများခံစားပြီးတော့တချင်းဆိုနေတဲ့အချိန်မှာဘယ်တော့တောင်းစိတ်လို့ရှာရင်ခုံနေမလဲပြီးတော့တိုင်းတဲ့ကျေးဇူးစကားတွေပေါ်မှာညီမလေးပါပြပြောစရာရှိလေဗျာဟုတ်တကယ်တော့ငွေကဒီအဖိုးလေးနဲ့ပေါ့နော်အရင်ပြင်ပါလေတော်တော်များများဆုံခဲ့ပူပါတယ်အဲ့ကလေးကငွေအရန်လေးစားခဲ့တာပါဂီတာတက်လက်ကလေးနဲ့လုံးဝမမောနိုင်မပန်းနိုင်ပရိသတ်တွေကိုလုံးဝအာသွန်ခွန်ဆိုင်ဖြောပြီးတယ်အဲ့ကလေးကအဓိကကတော့အရန်ကုံယူပါတယ်အဖိုးလေးရဲ့တချင်းကိုဆိုးခွင့်ရရတဲ့ငွေအရန်ကုံယူတယ်ပြီးတော့ငွေကဒီတချင်းနေဆိုးအောင်အရန်ကြောက်တယ်ဘာလို့လဲဆိုတော့ကိုးချောင်းမို့လို့တချင်းလေးပြတ်သွားမှငွေဆိုးရင်တာပါအဲ့ဆိုငွေကဒီဆရာလေးဆရာမလေးတီချာထရေစီနဲ့ဆရာဦးကောင်လည်းကျေးဇူးတင်ပါတယ်ဆရာတို့ဆရာမတို့တီချာတစ်လုံးချင်းစီငွေကိုသင်ပေးလို့ဒီလိုကောင်းကောင်းမွန်မွန်ဆိုးနေတာပါဟုတ်တာဝန်ကြီးယုံမဲရှိပါသေးတယ်ဟုတ်ညီမအများကြီးစူးစမ်းရအောင်ပါကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ညီမလေးဗိုလ်ပေးဖို့ပြောရအောင်ခင်ဗျာညီမတို့ကိုကြည်ရှုအပ်ပေးနေကြတဲ့မြန်မာတိုင်းနိုင်ငံလောကပြည်သက်တွေအနေနဲ့ငွေစင်လိုက်ကိုဗိုလ်ပေးခြင်းနဲ့ဆိုလို့ရှိရင်တော့ငွေစင်လိုက်ရဲ့ voting number က4ပဲဖြစ်ပါတယ်ခင်ဗျာအင်္ဂလိပ်ကလန်4တစ်လုံးနဲ့ကိုသာရိုက်ပြီးတော့7777 7လေးလုံးစီကို SMS ပေးဖို့ရမှာပဲဖြစ်ပါတယ်ခင်ဗျာ Oridu phone line တစ်မျိုးတည်းနဲ့သာ SMS ပေးဖို့မှာဖြစ်ပါတယ်SMS အရေးအတွက်အကန့်အသတ်မရှိပေးပို့နိုင်ပါတယ်ဒါအပြင်ကျွန်တော်တို့ MMTV မြန်မာ Idol Application ကနေလည်းပို့ပေးနိုင်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့ရှင်ပြိုင်မဲ့သူကတော့ဘသူဖြစ်မလဲဆိုတာကိုကြည့်လိုက်ရအောင်လားခင်ဗျာဒုတိယအပတ် Retro Week မှာကတော့ကျွန်တော်တချင်းအရွေးမှားပါတယ်ပဋိက Live အတွေ့အကြုံမရှိသေးတော့ Live ဆိုတာအပြင်မှာဆိုတာနဲ့မတူဘူးနည်းနည်းလေးအမှားမှာနည်းနည်းလေးမှားတာနဲ့ဒီကမ္ဘာလုံးကကြည့်နေကြတာဆိုတော့စိုးရိမ်သေးတယ်ပေါ့နော်စိုးနေရတာပေါ့နော်ဘယ်လိုအဖြစ်များလဲချင်းလိုက်စမ်းပါ Give the millions you know camp ဝင်တဲ့အတော်တွေမှာတော့ကျွန်တော်ပြောင်းလဲလာပါတယ်ဘာတွေပြောင်းလဲလာလဲဆိုရင်လူမှုဆက်ဆံရေးပေါ့နော်တရားတော်တရားဘယ်လိုစကားပြောတာဆိုတာလေဒါကတော့ကျွန်တော်အတူယူစရာလေးနဲ့ပေါ့ခက်တာပေါ့နော်အဲ့ဒီချင်းလေးကိုတော့ကျွန်တော်ရွေးပြပါတယ်ပေါ့နော် तू ကဒီတချင်းတွေပေါ့ကတော့ဘယ်လိုဆိုမလဲဆိုတော့အများရန်တွေးပြီးတော့စင်းစားနေတတ်တဲ့လူဖြစ်တဲ့အတွက်တားလို့လည်းအဲ့လိုဆိုဖို့လိုတယ်။နောက်ဒီတစ်ပတ်ကပိုအရေးကြီးတဲ့အတွက်တချင်တော့တားလို့တတိချာချာအရင်ခေါ်ပြီးတော့ဒါလေးတွေကိုပြောပြရအောင်။ခတ်တာဆိုတဲ့တချင်ကကိုကန်တို့ကစင်ပေါ်မှာလည်းအမြဲဆိုတယ်။ तू ဖြစ်တာလေး तू ပြီးပြီးတော့ဒီတချင်ကိုအမြဲဆိုသူ့ရဲ့မူရင်းရတာလည်းမပြောက်ပြုံးမြအောင်ရဲ့စူဟန်လေးလည်းပါပြီးတော့ရှင်နေရနေပြီးတော့ပရိသတ်ကိုဘယ်လိုပြန်ပြီးတော့ဆွဲလန်းအောင်ဘယ်လိုပြန်ချပြရမလဲဆိုပြီးတော့ကိုကွာတော့ပြင်ဆင်ထားရမယ်နော်
ဥခိုင်ထူရဲ့တခြင်းတွေအရန်နဲ့ကြည်ပါတယ်သူကတခြင်းတိုင်းကိုပြောတာခံစားချက်မဟုတ်အပြင်းနဲ့ဆိုခဲ့တော့သူ့လိုမှုမရမှာအရန်ကြောက်တယ်ဥခိုင်ထူတခြင်းတွေကိုဆိုရတာဖိအားများပေမဲ့လည်းသူတို့စိတ်ထဲမှာဘလောက်ဖိအားများများအကောင်းဆုံးဆိုရမယ်တာဝန်ရှိတဲ့အတွက်ကြောင့်မလို့ကျမတို့သူ့ကိုအကောင်းဆုံးဆိုဖို့အတွက်တင် जा ပေးထားပါတယ်ဒီခတ်တာဆိုတဲ့တခြင်းကလည်းတန်ဆင်တေးသွားနဲ့တခြင်းနဲ့ခွဲခြားမရတဲ့တခြင်းတွေဖြစ်ပါတယ်ဒီထိတ်မှအထွက်လေးကိုပဲဆော့ပြစ်အောင်သူဆိုလိုက်မယ်ဆိုလို့ရှင်တော့ဒီတခြင်းကမတူတဲ့ရတတမျိုးနဲ့ပြိသက်ရင်ထဲကိုထပ်မှန်ပြီးတော့ရောက်ရှိသွားလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အားငယ်တဲ့စိတ်ကိုကျွန်တော်ဘယ်လိုပြင်လဲဆိုတော့ကျွန်တော်အားပေးတဲ့သူတွေရှိတယ်ကျွန်တော်မှာသူတို့တွေအတွက်ကျွန်တော်ကဒီလိုအားငယ်လို့မရဘူးသူတို့ကလည်းကိုအားငယ်လို့ရှင်ကိုအားပေးရသူတို့အဆင်မပြေဘူးကကိုအားပေးတဲ့သူတွေစိတ်ချမ်းသာပါတော့ကျွန်တော်တန်တန်ကိုကျွန်တော်အားအများနဲ့ဖြည့်တယ်ပြီးကျွန်တော်အမေကိုအများနဲ့ချီတယ်စိတ်ဆိုးကနေလည်းအမေကိုချီတယ်မျိုးကြီးအားရှိတယ်အဲကျွန်တော်ဟိုအားပေးကြရတဲ့မြန်မာနိုင်ငံလုံးမှာရှိကြတဲ့မိသားစုများပါမနော်ကျွန်တော်ဒီတစ်ပတ်ဥက္ကဋ္ဌရဲ့တခြင်းတွေကိုအတက်နိုင်ဆုံးအမားနဲ့အောင်ကြိုးစားပြီးတော့ဒီဆိုပါမယ်လို့ကတိပေးပါတယ်တက္ကသိုလ်များကြားပြသည်ခင်ဗျာ။ဟေးတော့ကောင်းပါရဲ့။ဟုတ်ကဲ့ဒိုင်းနေစကားသာနောက်ထောင်ကြပါလေ။ကိုရန်လေးပြောပြပါဦးခင်ဗျာ။ညီလေးတန်စီပြီးတော့ထွက်လာတာအင်မတန်မှနားရဲ ਉਹ
စိတ်ပြီးဝင်သွားတယ်။အိုးအိုးအိုး။ဟာကိုကန်ရူးကြားရင်နော်ဘလို့နေလဲမသိဘူး။ကိုကန်ရူးကြားရင်ညီလေးကိုဖက်နှမ်းပါဗျာ။ဟမ်အတန်နဲ့အင်မတန်လိုက်ဖက်ပါတယ်။စကလုံးလေးလည်းပီတာပါတယ်။နားထောင်လို့အင်မတန်ကောင်းပါတယ်ဗျာ။အခုဂုဏ်ယူပါတယ်ညီလေး။ကျေးဇူးတင်ပါတယ်ကိုရလေးအကယ်ပြောပြပါဦးခင်ဗျာကဲ series တွေမြန်မြန်ထုတ်ပါတော့ကွာတော်ကြုံအောင်ကြမကြမ်းဒီတိုင်းဒီပြည်လုံးကပြစ်ချစ်သူတွေနားထောင်ကြအောင်လုပ်ပါဦးဒီမှာဒီလိုပြောမယ်မိနစ်တုံးကလေအဲမြန်မာ idol season 2မှာတော့ဟာအငယ်ဟိုကလေးကိုပြောတယ်နော်ကျေငါးပွင့်သင်္ဘောကြီးဟာဟိုမစ္စဆိပ်ပီမြစ်မှာခုံပေါင်းနေပါပြီလို့ပြောခဲ့ဘူးတယ်နော်အခုအငယ်တစ်မျိုးပြောမယ် UAE United Arab Emirates လေကြောင်း airline ကနေပြီးတော့မှအခုဆိုရင်သူတို့ကစပြီးတော့မှ Boeing 777အဲဒီမှာ Boeing 777ကဘာလုံးမှာမင်းလှည့်ပြီးတော့ပြန်ပြီးတော့စီသူပါအင်္ဂိနောက်တစ်ခုပြောချင်တာကလေဒီကလေးတွေကိုဂုံယူပါတယ်ချီကျူးပါတယ်ဒီကလေးတွေကိုသတိထားမိတာလေးတွေကပရိသတ်ကိုယိုကျိုးတယ်ယိုးသေးတယ်ဟုတ်ကဲ့ကဲပြီးကလေးအပတ်ကဆိုလို့ရှိရင်ဒီကလေးက safe ဖြစ်သွားပြီလို့မောင်ကျော်ထက်အောင်ကကြီးညာလိုက်တဲ့ခါမှာဟုတ်ကဲ့သူဘာလုပ်လဲအင်္ဂိတွေ့တယ်ဒီ3ဘက်3တန်4ဘက်4တန်ကိုသူလက်အုပ်ချီတယ်။ဟောလက်အုပ်ချီတယ်။ဒီလိုအပြုမူဟာဟုတ်ကဲ့။ထူးခြားတယ်ရှားပါတယ်တံပိုးကြီးတယ်။သူဟာယရနာ3ပါးကိုကန့်ဆိုင်တယ်။မိဘကိုလှုပ်ကြွေးသမှုပြုတယ်။အင်္ဂဲအိုင်ဒယ်တောင်ဖြစ်နေတယ်။ချီးကျူးပါလေ။ချီးကျူးပါပဲကွာ။ချီးကျူးတင်ပါတယ်ကွန်မြူကျောက်ပြောပြပါဦးခင်ဗျာ။တပတ်နဲ့တပတ်ကရန်ကိုကြိုးစားလာတာလည်းတွေ့ရတယ်ပြီးတော့လည်းတချင်းတွေကိုလည်းတအားတမိုးထားပြီးတော့စူးစားပြီးတော့ဆူလာလည်းတွေ့ရတယ်ပြီးတော့တခုချီးကျူးချင်တာဟိုရန်ကုန်မှာရှိတဲ့အမှုပညာရှင်တွေပေါ့တချင်းဆိုတဲ့သူတွေ ਨੇ နေမှာနေရနေဒီကိုလာပြီးတော့စူးစားပြီးဆူရတဲ့လူတွေရဲ့ကြွားချမှုလေးတွေရှိပါတယ်အဲ့ဒါဘာလဲဆိုတော့နေရလာဆူရတဲ့လူတွေကအရန်တော့စူးစားတယ်ရန်ကုန်ကလူတွေ ਨੇ မတူအဲ့ဒါလေးတခုကထူးကြပါတယ်ရန်ကောင်းလာပါတယ်ကျေးဇူးပါဘုရားဟုတ်ကဲ့ကျေးဇူးပါကိုမျိုးကြောင့်မတင်စာပြောပြပါဦးခင်ဗျာအမမပြောခင်ဗျာမမပြောခင်ရှေ့ရတိုင်း3ယောက်ပြောထားတယ်ဘလောက်ဂုံယူစရာကောင်းလဲနော်မောင်လေးနော်အရန်ကိုမောင်လေးတွေ့ဂုံယူစရာကောင်းလာပါတယ်ဆက်ပြီးတော့လဲထိမ့်သိမ့်ပြီးတော့ကြိုးစားပါအမ်ဒီနေ့ဆိုသွားတဲ့ခုဆိုတာ3ဘတ်မြောက်ပေါ့နော်ဒီနေ့ကိုအမစိတ်တိုင်းအကြဆုံးပဲနောက်ပြီးတော့မောင်လေးဆိုသွားတဲ့အချိန်မှာပထမပိုင်းမှာထဲမိဆိုပြီးတော့ပြီးကန်နေမှာစိတ်လွတ်လပ်လပ်နဲ့ဆိုသွားတယ်ဒါသခြင်းတပုတ်ရဲ့တံပိုးဆွဲခေါ်ရရောက်ပါတယ်ဆိုတော့အဲ့ဒါအမသဘောကျတယ်နောက်တချို့နေရာလေးတွေမှာအသေးမာတို့ထားတို့အဲ့နေရာလေးတွေမှာမောင်လေးကအတန်ကို expression ထည့်ပြီးဖြော့ပြီးဆိုတာကိုလည်းအမကြားတယ်တွေ့တယ်အဲ့ဒါလေးတွေကအရန်တံပိုးရှိပါတယ်သခြင်းကောင်းတပုတ်ဖြစ်လာဖို့အတွက်ဒါတွေကအရန်အရေးကြီးတဲ့အချက်အလက်တွေပေါ့နော်ဆိုတော့မောင်လေးရှေ့သူဆက်ပြီးခြစ်တတ်ပါကျေးဇူးပါအမကျေးဇူးပါမင်းသားဟုတ်ကဲ့ဒိုင်လေးရောက်လုံးကျေးဇူးများတင်ပါတယ်ခင်ဗျာဟုတ်ကဲ့ညီလေးဒိုင်လေးကရမ်းချီကျူးသွားတဲ့ပုံမှာညီလေးဒီနေ့ဆိုရတဲ့ခါတော့သူတို့ချီကျူးတာနဲ့ညီလေးဆိုရတဲ့ဟာနဲ့ဘယ်လိုများခံစားရလဲရှင်နဲ့အလုံးတစ်လုံးကျသွားတယ်ညီနဲ့အလုံးတစ်လုံးကျသွားပြန်ကောက်လိုက်ပါအောင်ဘယ်နှားကျသွားညီလေးမဆိုလို့ရှိရင်ဟန်လေးတစ်ခုအမြဲရှိရယ်ဘာမှမဟုတ်စီစဉ်ဝမ်းကဇော်မင်းကိုအမြဲတမ်းတတိယမြေအဲ့လိုပုံစံလေးအဲ့တော့ကိုယ့်ကိုယ်တတိထားမိလားအဲ့လိုလေးလုပ်မိတာเจ้ามีเนี่ยตะชิ้นสวยไอ้หลุนี่หลุดอ่าปริตัตติดีๆหุล่ะดีเอ๋ตรุดีเอ๋โอเคอะแล้วนี่ลิดิอุไกนูเนี่ยตะชิ้นนี่สวยได้ปอมๆนี่รู้เหมียขันซ่าเลยเปียฉันยังใส่หลุชาบาเรดีตะชิ้นเนี่ยยังแน่นแน่ด้วยด้วยเนาะฉันรู้อหมายินขึ้นมาแล้วยังจောက်ดิอะคู่ปုံซันบ่นี่ลิตะชิ้นสวยไมค์คลิกไกลนะโอเคกูอยู่บาเรนี่ลิพูไปพูပြောอย่างครับเนี่ยဟုတ်ကဲ့ပါခင်ဗျာမြန်မာအရောက်ကိုကြည့်ရှုအားပေးနေကြတဲ့မြန်မာတနိုင်ငံလုံးကပြည်သက်တွေနေနဲ့ဖြုတ်မြအောင်ကိုဖုတ်ပေးခြင်းနဲ့ဆိုလို့ရှိရင်တော့ဖြုတ်မြအောင်ရဲ့ဖုတ်တဲ့နံပါတ်က
7 ပဲဖြစ်ပါတယ်ခင်ဗျာအင်္ဂလိပ်ကနန်း7တစ်လုံးနဲ့ကိုသာရိုက်နေပြီးတော့7777 7 4လုံးစီကို SMS ပေးပို့ရမှာပဲဖြစ်ပါတယ်ခင်ဗျာ Already phone line တမျိုးတည်းနဲ့သာပေးပို့ရမှာဖြစ်ပြီးတော့ SMS စောင်းရီအကန့်အသတ်ရှိပေးပို့နိုင်ပါတယ် MFTV မြန်မာ Idol Obligation ကနေလည်း vote ပေးနိုင်ပါတယ်ခင်ဗျာဟုတ်ကဲ့ဒီလေး vote နဲ့အများကြီးရပါစေလို့ဆုတောင်းပေးပါတယ်ခင်ဗျာခဏနေတော့ပြည့်ဖြိုးရဲ့တီးဆိုရှင်မြိုင်မှုနဲ့အတူပြန်လာခဲ့ပါမယ်ခင်ဗျာစင်ကိုတိုက်တဲ့စပွန်ဆာဖြစ်ပန်တီးမှကူညီပံ့ပိုးပေးပါရယ်ဤစီစဉ်ကို official telecom sponsor အဖြစ် Oridu မှကူညီပံ့ပိုးပေးပါရယ်ဘဝရဲ့ရည်မှန်းချက်ပန်းနိုင်စီအရောက်လှမ်းရမှာဘလောက်ပဲကြမ်းတမ်းခက်ခဲနေပါစေခွန်အားအပြည့်နဲ့ကြုံပြတ်ကြမယ်အမြဲတမ်းတက်ကြွလန်းစားနေစီဖို့နေ့စဉ်မရှိမဖြစ်လိုအပ်တဲ့ဗိုက်တာမင်နဲ့သတ္တုဓာတ်များပါဝင်တဲ့ဗိုက်တာကဲရှင်းတန်းချမ်းမြေကြံ့ခိုင်မှုတို့မမေ့နဲ့နော်ဖိုက်တာကပ်ပြောစရာတွေဖန်တီးကြည့်အောင်ဖီလ်တာတွေကိုသုံးကြဂရုအသစ်တွေဖွဲ့ကြည့်မယ်အွန်လိုင်းပေါ်မှာအပ်ဒိတ်တွေလည်းကြည့်ကြပါဘာဖလာပေါ်လုံးပွဲတွေကို My Uridu App ကနေတိုက်ရိုက်ကြည့်မြမမျိုးသမီးတွေကမိမတို့ပုံစံတော့ဆိုသလိုစံကေတာတမိုးချကြတယ်လေပြဿနာစံသားတွေတက်ပြီးတော့ခက်ခက်နေနေရတယ်ဇနီးချင်းချင်းကင်းနေပြီလေပန်တီးဇနီးကိုအမိကနေကြားတက်ပန်းပန်းပြီလေပန်တီးဇနီးပုံစံတော့ပြလာရမယ်ဆောင်နေဘွားကိုတိဆောက်ပေးမယ်။ကျေစင်အိမ်ရာ Star City မှာဖိတ်ခေါ်လိုက်ပါရစေ။သူ့မှာရည်ချင်းအားလုံးရှိသလိုဗောက်တွေလည်းရှိနေပါလား။ဒီချိန်မဲလျှော်ယုံနဲ့ဗောက်တွေကိုတိတိတသာပျောက်ကင်းစေလို့နမဲကြီးကောင်းလျှော်ရည်တွေထပ်ပိုကောင်းပါလေ။ Head and Shoulders မြို့သားတွေရဲ့ယုံကြည်မှုအားလုံးညနေခမ်းများထက်ကအေးချမ်းချင်းများတွေ့ဝေးသောရေပန်းမမောပန်းဘူးလမ်းချမ်းများကပ်တန်းလို့ခေါ်လဲဝေးသောရေပန်းလုံးသားတဲ့မိုးစံများပတ်ခံသလိုအဆုံးပြေစေမယ် without you like how many say that if you thought but without you then but the lead of banana never she may without you then I thought that was coming to for my way yes I need you without you like with plus easy single title sponsor ဖြစ် Panty မှကူညီပံ့ပိုးပေးပါတယ်ဤစီစဉ်ကို official telecom sponsor အဖြစ် Oridu မှကူညီပံ့ပိုးပေးပါရစေ။ Myanmar Idol Season 3တိုင်းရိုက်ထုတ်လွှင့်မှုကနေပြန်လည်ကြိုဆိုလိုက်ပါရစေ။အခုနောက်ထပ်ရှင်ပြိုင်မဲ့သူကိုအားလုံးစောင့်မျှော်နေမယ်လို့ထင်ပါရစေ။အခုဆက်လက်ပြီးရရှင်ပြိုင်မဲ့ပြိုင်မဲ့ဝင်ကတော့ Arojan Brahman Laban အတန်ပိုင်ရှင်ပြေဖြိုးပဲဖြစ်ပါရယ်ခင်ဗျာဒီကတဲ့ဘက်ကတော့ကျွန်တော်အကောင်းဆုံးချွေးနိုင်ခဲ့ပါတယ်ဟုတ်ကဲ့ပြောလဲပြောပါတယ်လို့ဟုတ်ကဲ့လေလာလေမာဝင်းပါလို့သွားတော့ပဲဘိုးဘိုးမေလိုတင်ဝေးကြပဲဆိုဝေးပါဒီလေးလေးအမနာကန်ကဒီပေါ့နော်ဘဝတစ်ချောင်းလုံးတစ်ချင်းစုံနေရမယ်ဆိုရင်ကျွန်တော်ပြောနေတဲ့လူပါဖရော့လုတ်ကိုပဲကျွန်တော်တက်လောင်းလုတ်ချင်ပါတယ်လို့ကျွန်တော်ကတော့ဆရာခိုင်တို့ရဲ့နင်းဝေတဲ့ sound ဆိုတဲ့ချင်းကိုကျွန်တော်ရေးထားပါတယ်ဒီတစ်ပတ်မှာတော့သူကကိုခိုင်တို့ရဲ့ချင်းကိုသူ့ရဲ့ဘေးတန်းပိုင်နိုင်မှုနဲ့ကြီးနည်းနည်းမျက်နှာလေးတွေသူဆိုထားပေမဲ့အင်မတန်ကောင်းတာတွေ့ရပါတယ်နားထောင်ကြည့်လို့ရှိရင်တော့ရသတမျိုးပေးစွမ်းနိုင်အောင်မယ်လို့ယုံကြည်ပါတယ်မွေးဆိုရှင်ရဲ့ပုံစံလည်းမပြတ်အောင်
ပြီးတော့ကျွန်တော်ရဲ့ပုံစံလေးလည်းပေါ်ပရိသတ်တွေကိုချက်ပတ်ခြင်းနဲ့ပုံစံလေးတစ်ခုကိုလည်းကျွန်တော်ရအောင်လုပ်သွားမှာပါလို့ဟုတ်ကဲ့ပါသူ့မှာကအားတာချက်ကတော့အတန်လုံးကောင်းတယ်သူ့အတန်လုံးကောင်းတဲ့ပုံမှာဒါပေမဲ့ note လေးတွေကတော့ဒီတချင်းရဲ့နှုတ်လေးတိကျဖို့လိုနေသေးတယ်။သူလိုက်နာပြီးတော့ပြင်ဆင်မယ်ဆိုလို့ရှိလို့ရှင်တော့ဒီတိုင်ပွဲမှာအချင်းကောင်းလေးတစ်ပုတ်အနေနဲ့ပြည့်ပြို့ထပ်ပြီးတော့မြင်ရမှာဖြစ်ပါတယ်။အော်အရင်မိဘတွေနဲ့အမတွေမိဘတွေပြီးကျွန်တော်လောက်ကတငယ်ချင်းနဲ့ကျွန်တော်စကားပြောပါတယ်။ပြီးကျွန်တော်တချင်းနားထောင်ပါတယ်။ဟုတ်ပြီးတော့တငယ်ချင်းတွေနဲ့ဒီပေါ်တော့အိုက်တော့မောင်နှမတွေနဲ့ပြည့်ပြည့်အဲဟိုဂျင်သွားတာတို့ရေကူးတာတို့အဲ့လိုမျိုးကျောင်းတော်စကားတွေများစကားတွေပြောကြအဲ့လိုမျိုးကျွန်တော်လုပ်ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်မှဖြစ်တင်ဖို့လိုအပ်နေရတယ်အများကြီးရှိပါသေးတယ်အဲဘယ်လိုပြောမလဲအားလုံးရှိမှာပေါ့ခိုင်စားချက်လေးတစ်ခုတော့ကြံအောင်လို့ကျွန်တော်အကောင်းဆုံးဆိုသွားမှာပါလို့ဟုတ်ကဲ့ပါအရောကျန်အတွက်လက်ခုပ်တမ်းများအားပေးပါဦးဗျာ။ဒီလိုနာမည်ခေါ်ပြီးတော့အားပေးတာတို့ကခုံမှာပါခုံဆော့ခုံဆော့ရည်ဖြစ်။ဟုတ်ကဲ့ပထမဆုံးအနေနဲ့မတည့်သာပြောပေးပါဦးခင်ဗျာ။မောင်လေးဒီတချင်းကိုရွေးချယ်ပြီးတော့တိစုပြိုင်ပွဲဝင်ဖို့အတွက်အခွင့်ရတာမောင်လေးအတွက်မင်္ဂလာတစ်ပါးပါလို့အမမြင်တယ်။ဒါဆိုမောင်လေးကဒီဘယ်တန်းအတန်လုံးကောင်းကောင်းနဲ့ဒီအော်ရရတဲ့နေရာအော်ပြီးတော့ဆိုရတဲ့နေရာတွေမှာလဲအမြင့်တန်နေမှာလဲမောင်လေးက
တတစ်ခေါက်တည်းဆိုရမှာမဟုတ်ဘူးလေဒီတစ်ချက်မှာအများကြီးတောက်လျှောက်ဆိုရတာဆိုတော့မောင်လေးဒါကိုထိမ့်သိမ့်ပြီးတော့ပြီးတဲ့အထိလှလှပပဆိုသွားနိုင်တယ်အဲ့ဒီအဲ့ဒါကြောင့်မှမောင်လေးတော်ဝန်တာစရာကောင်းတယ်ဂုဏ်ယူစရာကောင်းတယ်လို့အမပြောချင်တာလေဆိုတော့ဒီတစ်ချက်မှာအထူးသဖြင့်အမသတိထားမိပါတယ်မောင်လေးဆို၄ရောက်မြောက်ဆိုတော့အားလုံးကဖိုးလေးပေါ်မှာဂုဏ်ယူဟိုလေးစားတဲ့စိတ်ချစ်ခင်တဲ့စိတ်သတိရတဲ့စိတ်တွေနဲ့လေဒီတစ်ချက်နေအားလုံးပေါ်မှာဂယုတဆိုင်နဲ့တေးသေးချာချာဟိုစိတ်ထဲမှာတာဝန်အပြည့်ရှိရဆိုတဲ့စိတ်တွေနဲ့ဆိုပြီးပြိုင်နေကြတာကိုတွေ့တယ်။အဲ့ဒီအတွက်လည်းတချင်းတွေကမောင်လေးတို့ဆိုတဲ့ညီမလေးတို့ဆိုသွားတဲ့အခါမှာတချင်းတွေပေါ်မှာတကယ်ကိုစိတ်ဝင်စားနေဆိုနေတာဖြစ်သွားတယ်ပေါ့။အဲ့ဒါအားလုံးအတွက်မောင်လေးတို့ပြိုင်ပွဲဝင်နေအတွက်အရန်ကောင်းပါတယ်။ဆိုတော့မောင်လေးလည်းဒီတချင်းရွေးချယ်မှုမှာပြိုင်သွားတဲ့ပေါ်မှာအမဂျင်းနဲ့တဲ့ဗုဒ္ဓင်းနေအများကြီးရပါစေလို့ဆုတောင်းပေးမယ်နော်။ကျေးဇူးတင်ပါတယ်အမ။ဟုတ်ကဲ့ကိုရဲလေးပြောပြပါဦးခင်ဗျာ။ညီလေးကိုချစ်တဲ့ပြည့်တတ်တဲ့ဗုဒ္ဓင်းအများကြီးရပါသေးဗျာ။ညီလေးကဒီသင်းနဲ့အင်တာမလိုက်ဖက်တယ်ညီလေးအတန်ကြီးနဲ့ဒီသင်းကိုစိုးသွားတာနားထောင်လို့အတော်အကိုကောင်းပါတယ်အကိုတို့ရင်ထဲကိုလည်းခံစားချက်တွေရောက်ရှိပါတယ်။အခုညီလေးတို့အားလုံးကကိုခိုင်ထူးရဲ့သင်းတွေကိုလေးလေးစားစားနဲ့ဂုံယူဝင်ကြောတာနဲ့စူပြရတဲ့ဟာကိုလေအခုစသိန်းထလောက်အောင်ဂုံယူပါတယ်လေအခုဂုံယူပါတယ်ကျေးဇူးတင်ပါတယ်ကိုရန်လေးဟုတ်ကဲ့အန်ကယ်ပြောပြပါဦးခင်ဗျာကဲမောင်ပြည့်ဖြိုးလာမင်းကဟိုဘဲတန်အတန်အကြီးကြီးနဲ့လဲမင်းကလွမ်းတတ်တယ်နော်ပြီးတော့အော်တန်ညာတန်နဲ့လဲမင်းကလွမ်းတတ်တယ်တော်လာပေါ့ကွာမင်းနှမျိုးစလုံးလွမ်းတတ်တာနေဝေတဲ့ဆောင်းဆိုပြီးတော့မင်းကအဲ့ဒီဘောကနေလွမ်းနေတဲ့ခါကျတော့အန်ကေကသမားထိုင်နားထောင်နေတဲ့တအားချမ်းလာတယ်ကွာဟိုဂျက်ကက်ကိုပြေးပြီးတော့ယူပြီးတော့မှဝစ်တော်မလို့ဒီမှာမင်းကအဲ့လိုပဲရသနှစ်မျိုးကိုလှုပ်သွားနိုင်ပါတယ်เนาะအခုဆိုလို့ရှိရင် vote ပေးကြမဲ့တည်ချစ်သူမိဘများကတော့တော်တော်လေးကိုစဉ်းစားကြက်နေပြီကွာเนาะတယောက်နှစ်ယောက်သုံးယောက်လေးယောက်လေးယောက်ရှိပြီလေးယောက်စလုံးကတော်တော်လေးကိုသူမသားကိုသားတော်ကြတယ်လေနော်အေးအေးကဲမင်းရဲ့အသားနဲ့ဒီနေ့ပို့ပြီးတော့ကြားမှနေပါလားအားတော့ကြံရဲ့ကျေးဇူးတင်ပါတယ်ဟင်ကဲဒီလောက်ပါပဲကျေးဇူးတင်ပါတယ်ဟင်ကဲကိုမျိုးကြောက်ပြောပြပါဦးခင်ဗျာဟိုပထမပတ်တွေတော့ကျွန်တော်ကြားမိတော့ကသူကဒီလေပင်ထရရနဲ့ပါဇက်ဖျားလောက်ကအသံပဲကြားတယ်အဲ့ဒါတော့တော်တော်ကောင်းပါတယ်အခုကြတော့ဒီနေ့ကြားတာသူကဒီတဲ့ကဒီရင်ဘတ်ထဲကလေဒီထဲကသူ့ရဲ့ဒီကျဲတဲ့နေရာအဲ့ဒီဟာထွက်လာတယ်ဆိုတော့အရန်ကောင်းပါတယ်နော်ကျေးဇူးပါကိုကျေးဇူးပါလေကိုမျိုးကြောင့်ဟုတ်တမ်းများအလုံးကျေးဇူးပါဟုတ်ကဲ့ညီလေးရောဒီနေ့ဥခန့်တို့ရဲ့တခြင်းတွေဒီဆိုရတဲ့ပုံမှာဘယ်လိုများရင်ခုံးမိလဲခံစားမိလဲပြီးတော့ဒီတခြင်းကိုဆိုရတဲ့အခါမှာဘယ်လိုများအခက်အခဲရှိလဲဟုတ်ကဲ့ပါဖိုးလေးရဲ့တခြင်းနေရာပေါ့နော်အရန်ကိုကောင်းပြီးတော့အရန်လည်းခက်ခဲပါတယ်အရန်လည်းသကလုံးတလုံးတလုံးချင်းစီကအရန်ကိုနှက်ရှိုင်းပြီးတော့ပေါ့နော်ကျွန်တော်တို့တေးချာချာကိုဒီပေါ့နော်တေးရောတေးဆိုရောကိုမှဒီစားသားတွေကိုမှတေးချာလေးလာခံစားပြီးမှဆိုလို့မှရတာပါလို့အဲကြောင့်မလို့အရန်ကိုဂုံယူပါတယ်ဒီလိုချင်းမျိုးဆိုရတာအရန်ကြားဘူးလားကြီးလေးဟုတ်ကျွန်တော်ကြားဘူးပါတယ်ဒါပေမဲ့ကျွန်တော်ကြားဘူးတာကတော့အဖိုးလေးဆိုတာတော့မဟုတ်ပါဘူးကျွန်တော်ကိုအာဇာနီဆိုတာတော့ကျွန်တော်ကြားဘူးပါတယ်ဒါပေမဲ့ဒီမှာတချင်းကြတော့ဟိုအဖိုးလေးဆိုတာလည်းဆိုတော့ကျွန်တော်အရန်ပြောပါပါတယ်ကျွန်တော်လည်းအရန်ဆိုချင်ပါတယ်ဒီတချင်းလေးကိုဟုတ်အရန်လည်းလွမ်းပါတယ်ဆိုနေနဲ့ဟုတ်ကဲ့ပါဘာလို့လွမ်းတာအကုန်လွမ်းပါတယ်ကျေးဇူးတင်ပါတယ်ဗော်ဒီမေးဖို့ပြောရအောင်ခင်ဗျာမြန်မာအရောကို MMTV ကနေတိုက်ရိုက်ကြည့်ရှုအပ်နေကြတဲ့မြန်မာတိုင်းနိုင်ငံလုံးကပြည်သက်တွေနေနဲ့ပြည်ဖြိုးကိုဗိုလ်ပေးခြင်းလေဆိုလို့ရှိရင်တော့ပြည်ဖြိုးရဲ့ဗိုလ်ဒီနံပါတ်ကအဲ့ပဲဖြစ်ပါတယ်ခင်ဗျာအင်္ဂလိပ်ကနေ8တစ်လုံးတည်းကိုသာရိုက်ပြီးတော့777777လေးလုံးစီကို SMS ပေးဖို့မှာပဲဖြစ်ပါတယ်ခင်ဗျာ Ori2 ဖုန်းလိုင်းတစ်မျိုးတည်းနဲ့သာပေးဖို့နိုင်မှာဖြစ်ပြီးတော့ SMS စောင်းရီအကန့်အသတ်ရှိပေးဖို့နိုင်ပါတယ် MMTV မြန်မာ Idol Application ကနေလည်းဗိုလ်ပေးနိုင်ပါတယ်ခင်ဗျာဟုတ်ကဲ့ဒီလိုညီလေးဗိုလ်တင်နေအများကြီးရပါစေလို့ဆုတောင်းပေးခြင်းပါတယ်အခုဆက်လက်ရှင်ပြိုင်မဲ့သူကတော့ဘယ်သူဖြစ်မလဲဆိုတာကိုကြည့်လိုက်ရအောင်လားခင်ဗျာကံဝိမာကြတော့စာသားလွတ်သွားတယ်ပေါ့နော်ဆိုလိုက်တဲ့အချိန်မှာဘာဖြစ်သွားလဲမသိဘူးလာကူညီမရက်သွားတာညီမကိုညီမလည်းမသိလိုက်ဘူးသိလည်းမသိလိုက်ဘူးအမှကြီးလုံးဝ shock ပြသွားတယ်ဒီတော့ဝိမာ
ဥခိုင်ထူရဲ့အချစ်တချင်းကိုရွေးထားတယ်။ပေါ်ကျူးထားတာဒါပီအန်နိုပီစ်အနေနဲ့တော့ပေါ်ကျူးထားတယ်။အဲ့တော့ဒီမျိုးဒီတချင်းနေမဆိုးခင်ရွေးချယ်ထားတဲ့တချင်းတွေရဲ့တန်ဖိုးဒီအဆိုရရဲ့တန်ဖိုးကိုဒါပေမဲ့ဒီဖန်တီးထားတဲ့သူရဲ့တန်ဖိုးကိုသိအောင်ဒီမျိုးကိုဖုတ်လုပ်ပြီးတည်ဆိုးဖို့အတွက်ကိုကိုယ်ကပြောပြနေခြင်းဖြစ်ပါတယ်နော်။ဆိုတာတကယ်ငူရောမဲ့အတိုင်းရှပ်ပြီးနင်းနင်းနဲ့စိတ်ထဲမှာခံစားပြီးမှသိချဆိုထားတဲ့တခြင်းဖြစ်တဲ့အတွက်ကြောင့်မို့ဒီချင်းကိုသမီးပြန်ဆိုတဲ့အချိန်မှာလည်းတကယ်ပဲခံစားပြီးတော့ဆုံးရှုံးမှုအပေါ်မှာဘယ်လောက်ထိခံစားရလဲဆိုတော့ထည့်ပြီးဆိုမှဆိုဒီချင်းကအရင်ကောင်းတယ်ပေါ့နော်အခက်ခဲကတော့အများကြီးပဲအဖြတ်တောက်တွေကတော့ခက်တယ်ဘာလို့ဆိုတော့မယ်လိုဒီကလည်းနှေးတယ်တန်ဖိုးကလည်းနှေးတယ်ဆိုတော့တော်တော်လေးတော့ကြိုးစားရတယ်ပေါ့ဒီတချင်းရဲ့ပုံစံလေးနဲ့သူဆိုတဲ့အခါမှာသူ့ရဲ့အတန်ကချိုချိုလွန်းလွန်းလေးနဲ့ချစ်စရာကောင်းတဲ့ဟန်ပန်ရှိတယ်။ဒါပေမဲ့ကိုခိုင်ထူးတဲ့ချင်းဖြစ်တဲ့အတွက်ကျမတို့ကမူရင်းရသမပြအောင်တော့သူ့ကိုသင်ကြားပေးရပါတယ်။ဒီတဲ့ချင်းတွေကများသောအားဖြင့် music နဲ့တဲ့ချင်းနဲ့ခွဲခြားလို့မရပါဘူး။ဒီတဲ့ချင်းမှာအကောင်းဆုံးသူ့ရဲ့တဝန်ခံစားမှုနဲ့သူ့ရဲ့ creation ကိုပြည့်သက်တည်လဲမြင်တွေ့ရမှာဖြစ်ပါတယ်။အမေကအဆိုတော်မဟုတ်လို့တမီးအဆိုတော်ဖြစ်တယ်ဆိုတာကြီးကိုမဖြစ်စေချင်ဘူးပေါ့နော်။အဲ့တော့အမေထရန်လည်းမေထရန်တက်တက်ပြီးတော့ညီမထရန်ချမ်းမြေမောင်ဆိုဆဲချမ်းမြေကိုတက်လည်းတွားကျင်နေ။တော့ဒီအပတ်မှာဆွေဆွေမိမိလေးနဲ့တွားမယ်ပြီးတော့ခံစားချက်မှုအပြည့်နဲ့ဆိုဖို့လည်းစဉ်းစားထားတယ်။ပြီးတော့အဲ့ဒီအပေါ်မှာလည်းအကောင်းဆုံးကြိုးစားဖို့ပြင်ဆင်ပါတယ်
前面忙就转，但这一家就玩儿开了。啊，那我听嘛，他那边妙了。OK， 那个不是毛总表妹帮开的。这钱提数目，比伢白银数啦，啊，面积十八人哦。这钱三大宝嘛，啊，在端北木啊来八的。ยี่จีซงอ่ะเว้ยสกลงนี่ปีตาอ๋องณท่อนในหลูนี่กุ้งๆกั่วๆเนี่ยนาชินอ๋องสู่ว่าได้ปัญญาบ้านก็เลยดออยี่จีบาเลยอัตตวินพี่တော့มาอายุท้าพี่တော့มาอัตตวินเนี่ยเบ่มาอายุมาနေได้ขาจ้ะတော့สกลงปีตาหมู่เลยดิอยู่ใส่ยาได้เบ่มาเนเนอ้ายอดัดเตบ่เลยด่าธรรมดาบาเว้ยတို့ပေမဲ့ဒါမျိုးတွေဟာဒီလိုသိလဲရပြီဆိုလို့ရှိရင်နောက်ထပ်ဖြစ်မလာတော့ဘူးပို့ပြီးတော့တိုးတက်သွားတာပါပဲအငယ်ငယ်ငယ်တုန်းကလေစတူဒီယိုတစ်ခုမှာရုပ်ရှင်နောက်ခံတေးသွားဆိုရတယ်ဂီတဖခင်ကြီးရေးတဲ့သူကိုယ်တိုင်တီးတဲ့တီဝိုင်းအတန်သွင်းနေတယ်ထုတ်လုပ်သူနဲ့ဒါရိုက်တာကအငယ်အတန်ကိုကြိုက်လို့အငယ်ကိုငှားပြီးတော့မှစိုခိုင်းတယ်အငယ်ကအဲ့ဒီဂီတဖခင်ကြီးရေးတဲ့တချင်းကိုသူ့ရဲ့ရှေ့မှာစိုရတာဆိုတော့ကြောက်ကြောက်လန့်လန့်နဲ့အပိတဆုံးဆိုပြီးတော့အငယ်စိုပလိုက်တယ်စိုပြီးတော့မှဒီတချင်းကိုပြန်ဖွင့်ပြီးတော့မှအားလုံးဝိုင်းနားထောင်ရတယ်နားထောင်ရတဲ့နေရာမှာအဲ့ဒီဂီတဖခင်ကြီးကဝေးပါနဲ့သူဆိုတာကျုပ်တော့နားမလဲဘူးတဲ့သူဘာတွေဆိုမှမသိဘူးတဲ့ခင်ဗျားတို့တော့ကြိုက်လားမကြိုက်လားမသိဘူးတဲ့ဒီလိုအန်ကယ်ပြောခံရပါတယ်အဲ့ဒီမှာအန်ကယ်ဟာလုံးဝစိတ်မဆိုးဘဲနဲ့ဩဒီလူကြီးတွေလိုချင်တဲ့ပိသမှုဆိုတာဟာစံတစ်ခုရှိပါလားအန်ကယ်ကောင်းနေမှာမှတ်လိုက်တယ်နောက်တစ်ခါငါအပြောမခံရအောင်ငါစူးစမ်းမယ်ဆိုပြီးတော့မှဒီဂီတဖခင်ကြီးကိုတစ်သက်လုံးကျေးဇူးတင်သွားပါတယ်သမီးဒီညအကျိုးစားပြီးတော့ဆိုတာဟာနဝင်ချိုးပါတယ်သမီးကိုချီးကျူးပါတယ်တော်ပါတယ်ကွယ်နောင်ရှေ့လျှောက်ပြီးတော့မှလိုအပ်တဲ့သင်ခန်းစာလေးကိုဥပမာပေးပြီးတော့အံငယ်ပြောခြင်းဖြစ်ပါတယ်ဟုတ်ကဲ့ဒီလောက်ပါပဲသမီးကျေးဇူးများတင်ပါတယ်အံငယ်ကျေးဇူးပါဟုတ်ဟုတ်ကဲ့မတေစာပြောပြပါဦးခင်ဗျာသမီးကငါကိုအတန်းကြည်ပြီးတော့ဆူးပြီးတော့ချိုတယ်လေချိုတော့ခါကျတော့အဲ့ဒီအပြင်သမီးမှာဘာရှိလဲဆိုတော့ပင်ကိုဟန်ပေါ့နော်အတန်းနဲ့ပတ်သက်လို့ရောနောက်ဆူတဲ့အခါမှာကိုပရိယေတွေတုံးတဲ့နေရာမှာဟန်တစ်ခုရှိတယ်အဲ့သမီးရဲ့ကိုပိုင်စတာကိုပိုင်ဟန်လို့အမှမြင်တယ်ဆိုတော့အဲ့ဒီခုကသမီးအတွက်အရန်ကောင်းပါတယ်ဆိုတော့ခုအင်္ဂပြောသွားတာကိုလည်းအမှသဘောပေါက်တယ်အမှလည်းတတိထားမိရဲ့အစာပိုင်းလေးမှာဒီဟိုစကလုံးတွေကိုဆိုတဲ့အခါမှာလေအမရိုးရိုးလေးနဲ့နားလေတလောက်ကလေးလွယ်လွယ်နားလေအောင်ပြောရမဆိုဘိုးဆန်နေတာပေါ့သမီးရဲ့ဆိုပုံဆိုပေါ့ style တီဆိုဟန်နီယဟိုဘိုးဆန်နေတာဒါပေမဲ့အရန်ကောင်းတယ်ဆိုတာအဲ့ဒီတစ်ချက်ကလေးပဲမြမစကလုံးဆိုတဲ့အခါမှာပို့ပြီးတော့ပီပြင်းမှုနည်းနည်းလေးလုံနေတာအမသတိထားမိရလေဆိုတော့သမီးကကောင်းပြီးသားပါပင်ကိုရေးချင်းလဲအပြည့်ရှိတယ်style လဲဟန်လဲအပြည့်ရှိတယ်ဆိုတော့ဒီနေ့ဆိုသွားတဲ့အပေါ်မှာလဲအမအားရပါတယ်ခြေလက်ခြေနဲ့တဲ့ညီမလေးဖုတ်လေးနေအားရပါစေဖေးရဆုံးလို့ပြောပါစေဟုတ်ကဲ့ပါအမကျေးဇူးတင်ပါတယ်ကိုမျိုးကြောင့်ပြောပြပါဦးခင်ဗျာပါရမီရှင်ပါကျေးဇူးတင်ပါကျေးဇူးတင်ပါတယ်ကိုရန်လေးပြောပြပါဦးခင်ဗျာဘာမှပြောစရာမလိုဘူးတမီးကအသာစသရရအတံမာရောဆိုရက်စတိုင်ပေါ်မှာရောလှုပ်သွားတဲ့ဆူပေါက်တီရောအင်တာမာလှုပ်တတ်တဲ့မင်းကလေးတယောက်ပဲအစိုးရတရားသမီးကိုတတိထားမိတယ်ဒီသချင်းမှလည်းအခုဆိုတဲ့အခါမှာကိုခိုင်သူရဲ့သချင်းရယ်ဆိုပြီးတော့အင်တန်ကိုစူးစားပြီးတော့မုတီအပြည့်ထဲဆိုထားတာလည်းတွေ့ရတယ်စကလုံးတွေကိုလည်းပီပီတတ်တာနဲ့ဖြစ်အဖို့နဲ့ပေါ်လွင်အောင်ဆိုတာလည်းအကူကြားမိတယ်ပြီးတော့သမီးရဲ့ခံစားချက်တွေကိုလည်းအကူတွေ့ရတယ်
ဲ့တော့သမီးကိုကအရန်ကိုကိုယူပါလေဗျာသမီးဗုဒ္ဓနေအများကြီးရပါစေကျေးဇူးနဲ့ပြပါစေကျေးဇူးတင်ပါတယ်ကိုရလေးတနေ့အောင်ကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့မလေးဒီနေ့ဖိုးလေးရဲ့တခြင်းနေဆိုရတဲ့ခါမှာဘယ်လိုများခံစားရလဲဘယ်လိုခံစားရလဲဆိုတော့ဟိုအဖိုးလေးရဲ့တခြင်းကသမီးအော်နားမထောင်ဘူးကလည်းပါတယ်ပေါ့နော်အဲ့တော့အခုသူတခြင်းဆိုရတယ်ဆိုတော့အဲ့ generation ဝေးတယ်ပြီးတော့ဟိုအရန်လက်တာဝန်ကြီးတယ်အဲ့အချိန်မှာမမအောင်ပေါ့နော်ဂယုဆိုင်ပြီးတော့တော်တော်စူးစမ်းခဲ့ရတယ်တော်တော်စူးစမ်းပန်းစားဆိုခဲ့ရပေါ့နော်အဲ့တော့ဟိုသူတို့ချစ်တဲ့ပရိသတ်ကြီးလည်းစိတ်မစိုးစေခြင်းပေါ့နော်အကေအမားများပါခင်ခွင့်လို့ပါလို့ဟုတ်ကဲ့ပါကဲပါရန်ကောင်းပါတယ်တဲ့ကျေးဇူးတင်ပါတယ်တိုင်းနေရဲ့ပြောရတဲ့ပုံမှာညီမလေးဘယ်လိုများဟဲ့ယူမိလဲရှေ့လျှောက်ပေါ့နော်စကလုံးပီတာအောင်調査တော့ပါမယ်လို့ဟုတ်ကဲ့ကလကကဘာသေးညီမကျေးဇူးများတင်ပါတယ်ဗိုလ်တင်ပေးဖို့ပြောရအောင်ခင်ဗျာဟုတ်ကဲ့ပါမြန်မာအိုင်ဒေါ်လ်ကိုကြည့်ရှုအားပေးနေကြတယ်မြန်မာတနိုင်ငံလုံးကပရိသတ်တွေနေနဲ့ချန်ပီယံမောင်ချိုကိုဗိုလ်ပေးခြင်းနဲ့ဆိုလို့ရှိရင်တော့ချန်ပီယံမောင်ချိုရဲ့ဗိုလ်တင်နံပါတ်က11ဖြစ်ပါတယ်ခင်ဗျာအင်္ဂလိပ်ကနေ11တလုံးလေးကိုသာရိုက်ပြီးတော့777777လေးလုံးစီကို SMS ပေးပို့ရမှာပဲဖြစ်ပါတယ်ခင်ဗျာ Redo phone line တမျိုးနဲ့သာပေးပို့နိုင်မှာဖြစ်ပြီးတော့ SMS ဆောင်ရည်အကန့်အသတ်ရှိပေးပို့နိုင်ပါတယ် MMTV မြန်မာ Idol Application ကနေလည်းပို့ပေးနိုင်ပါတယ်ခင်ဗျာဟုတ်ကဲ့ညီမလေးဘလို့ပဲဖြစ်နေပါသေးမြန်မာလေးမှာပရိသတ်ဒုနေတွေရှိပါတယ် Good luck ဟုတ်ကဲ့ပါခဏနေရင်တော့မေမတီရဲ့သီဆိုရှင်ပြိုင်မှုနဲ့အတူကြံလာခဲ့ပါမယ်ခင်ဗျာဒီအစီအစဉ်ကို official telecom sponsor အဖြစ် Oridu မှကူညီပံ့ပိုးပေးပါတယ်အစီအစဉ်ကို title sponsor ဖြစ် Pantene မှကူညီပံ့ပိုးပေးပါတယ်ပြောစရာတွေဖန်ကြည့်ကြအောင် selfie ရညဝင်နှောက်ရှက်မယ် group အသစ်တွေဖွဲ့ကြည့် filter တွေလည်းတုံးကြမယ် online မှာဓာတ်ပုံတွေတင်မယ်ကဘာပလာပေါ်လုံးပွဲတွေကို my Oridu app ကတိုင်းရကြည့်တို့မပြီးတော့သမီးကိုအင်စာကူးကြည့်ပေးချိန်မရအောင်အဝိရောရာအချိန်အရန်ပေးရတာပဲတညလုံးစိမ့်ပြီးအကြာကြီးလျှော်ရတာ area ပြောင်းတော့မှပဲအဆင်ပြေသွားတော့တယ် area ရဲ့အဆွင့်မြင့်နည်းပညာဆန်းနေကြောင်းအဆွင့်တင်နှံမြောက်ချက်ချင်းဖယ်ရှားနိုင်နေလေတညလုံးစိမ့်တန်းဆန်မှုတွေဒီဒီစွန်းလေးနဲ့အဆွင့်တင်နှံမြောက်ဖယ်ရှားနိုင်နေ area နဲ့လျှော်ရင်အရန်မြန်လေစပ်ပြစိမ့်မှုလက်နဲ့ပုံဖို့မလိုတော့ဘူးအခုဆိုသမီးနဲ့အတူအင်စာတွေကူးလို့ပေးနိုင်ပြီလေ wow ရောင်းရတွေကအမှန်ခံမယ် area ဒီစွန်းဆန်းမာရီချင်းအားလုံးရှိကြလို့ဘောက်တွေလည်းရှိနေပါလားတချိန်မဲလျှော်ယုံနဲ့ဘောက်တွေကိုတိတိတသာသာပျောက်ကင်းစေလို့နာမည်ကြီးကောင်းလျှော်ရည်တွေထံပို့ကောင်းပါလေ Head and Shoulders အမျိုးသားတွေရဲ့ယုံကြည်မှုကိုလစောမြင်မာခြင်းအဆီဓာတ်မြင်မာခြင်းကယ်လိုရီမြင်မာခြင်းစားရပြဿနာတွေကိုကူညီနိုင်မဲ့မေဇင်နေချာစီကိုဥရောပနိုင်ငံရဲ့အကောင်းဆုံးကုန်ကျန်းများမှထုတ်လုပ်ထားပါလေမိသားစုလမ်းကျန်းမာပျော်ရွှင်ဖို့မေဇင်နေချာစီကိုရွေးချယ်စို့ဝီလ်မာပြောစရာတွေဖန်ကြည့်ကြအောင်ဖီလ်တာတွေသုံးကြဂရုအသစ်တွေဖွဲ့ကြည့်အွန်လိုင်းပေါ်မှာအပ်ဒိတ်တွေကိုကြည့်ကြပါကဘာပလာဘောလုံးပွဲတွေကို My Oridu app ကတိုင်းရိုက်ကြည့်ဤစီစဉ်ကို official telecom sponsor အဖြစ် Oridu မှကူညီပံ့ပိုးပေးပါတယ်။ဤစီစဉ်ကို title sponsor ဖြစ် Pantene မှကူညီပံ့ပိုးပေးပါတယ်။ Myanmar Idol Season 3တိုက်ရိုက်ထုတ်လွှင့်မှုကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာ။
โอเคနောက်ထပ်တူကိုမျောနေကြပြီလို့ထင်ပါတယ်အခုဆက်လက်ပြီးတော့ရှင်မြိုင်မဲပြိုင်ပွဲဝင်ကတော့တချင်းအစိုးကောင်းရုံသာမကဘဲနဲ့တချင်းအရေးလေးကောင်းတဲ့မေမဒီပဲဖြစ်ပါတယ်ခင်ဗျာညီမပထမအပတ်မှာပေါ့နော်ညီမကြိုက်တဲ့တချင်းကိုရွေးချယ်ခဲ့တယ်အဲနောက်တစ်ဆင့်မှာညီမဆရာတို့ရွေးပေးတဲ့တချင်းနဲ့ပေါ့နော်ညီမနဲ့အဆင်ပြေတဲ့တချင်းတို့ကိုရွေးချယ်ခဲ့အာအဲ့အဲ့တချင်းမှာကိုကိုရောအနေနဲ့အားရမှုရှိပါတယ်ပထမဆုံးအနေနဲ့ဒီလူမှုဆက်ဆံရေးပေါ့တိမ်မောနဲ့တွေ့ရတဲ့အတွက်အားလုံးနဲ့အဆင်ပြေအောင်နေတတ်လာရဲ့ကိုကလည်းဒီမှာအရင်ရင်ခေါ်ရတယ်အမေကလည်းအဲ့လိုပဲလိုက်ပြီးတော့ရင်ခေါ်ပြီးသူကရင်တမမနဲ့ဖြစ်နေအမေလိုက်ဆိုးရိမ်နေတာကိုစိတ်ပူရမနော်အာညီမဒီတစ်ပတ်ကကျတော့ဥခိုင်တို့ရဲ့နေရာဟောင်းပေါ့နော်တကယ်ချင်း၃ယောက်ရေးထားတယ်လို့လည်းအာတီချာတို့ပြောပြပေါ့နော်အရင်လေးနဲ့မရှိတဲ့တချင်းကဒီတစ်ပတ်သူရွေးချယ်ထားတာသူနဲ့အင်တန်လိုက်ဖက်တယ်လို့တွေ့ရပါတယ်တချင်းတစ်ပုတ်ကိုအမြဲတမ်းနားထောင်တဲ့အခါမှာသူကလေးလေးဆန်းဆန်းနဲ့စူးစမ်းပြီးဆိုတတ်တတ်လို့ဖြစ်တဲ့အတွက်ကြောင့်မလို့ note လေးရာဆတိတ်တိတ်ချာချာမမားရွံ့အောင်လို့သူထိန်းဆိုထားတာကိုတွေ့ရပါတယ်။အဲ့တွေအားရချင်တတ်မှုရှိပါတယ်။ဒါပေမဲ့ဒီတချင်းကအဆွေးတချင်းဖြစ်တဲ့အတွက်ကြောင့်မလို့ဆွဆွမြင့်မြင့်လေးဆိုဖို့တက်ကိုတော့ကျမတို့သူ့ကိုပြောချထားပါတယ်။နှလုံးသားရဲ့တလုံးချင်းမှာအတိတ်ပဲအရင်ရှိရဲသူ့ရဲ့ note တွေကအစပေါ့နော်။အဲ့တော့အများကြီးကိုဆက်ပါတယ်။အဲ့တချင်းမှာဒီနောက်ဆုံး ending ကတကယ်သူ့ကိုထုတ်ထုတ်လို့မရတဲ့ပတ်လေးရှိပါတယ်။အဲ့ဒီမှာတော့သူ့ကို creation လေးထည့်ခိုင်းတာပါတယ်။ဒီသချင်းရဲ့စာသားတွေကိုပို့ပြီးတော့သူနားလဲပြီးလို့ရှိရင်သူ့ရင်ထဲကနေပြန်ပြောပြရတဲ့ပုံစံမျိုးဖြစ်ရင်တော့အကောင်းဆုံးပဲပေါ့။ဟာအတိတ်ကတော့ညီမ move ထည့်ဖို့လိုတာပေါ့နော်။အတိတ်ကတော့သချင်းပဲသချင်းဆိုခံစားချက်ကအရေးကြီးပါတယ်။အဲ့ခံစားချက်ကိုညီမအကောင်းဆုံးထည့်ရတည်ဆူသွားပါမယ်ရှင့်။Thank you.
谢谢你，丁先生。阿贝的 Jane Memory 的家姐们，怎么样？谢谢你，丁先生。OK， 来，你也是刚才那场节目的观众，我们毛总，你那表白棒怎么样？不嘛，朋友，对，看啥子？没戏的路呢，老板一样，得前头看啥子？天来条家伙嘞，一样来搞那玩意，嗯，地铁来，他搞多宝了。杰斯的妈耶！没有在杰斯的妈耶，我眼里表皮包怎么样？这前个皮皮皮变瘦着的路，过个工作那表情嘛的呀？杰斯的妈耶！这前里不嘛的米耶，看啥子？克里里嘞，保罗呢？的米耶，艺术心里里嘞，多呢都面面大大。高嘛的呀，够够有吧的呀。接着的话，顾爷爷，好个，买点啥标配包怎么样？你妈哩，第一次嘛，爷爷把地铁站铺标哦，都在那里了，妈咪呢？哦，第一次嘛，他们苏拉是龙女婆嘛，这个龙女也特别婆嘛，看啥都会没有，苏拉嘞嘛家呀嘞，哎，这嘛真那的，他们呢，他们呢，第一次哩嘞，来拍的，路。阿妈比较耐骂的，爸比罗来说，特别前部嘛，看啥比较低俗多的，阿里部嘛，看啥这个臭比较表表了，阿妈压的哩，阿伊多在阿妈这路表了吧，所以特别福建那边压吧子，别说那边吧。谢谢你们的，好 ，OK， 安给表皮包怎么样？特别安给阿罗亚塔布达家家好大满足啊，表姐骂的喏，福建家们不离他们家嘞。Hello, how time man zua teru tibo luar eh? Tercian aku eh, di tercian ha, toroligo noe ame. Da da di di da di di da di da di da di di. So leh, pertama lainu kerekas, segelung ni ha. Da anu eh, bi da apio biang bi lo masu ame. Tapi so dah di kick leri luar, katanan le. Kamamaline, surat nudi Tanzania lo, mama le, demi lu eh cuci muka, wanda cuci bare, tobe me demi lu nale ame, pisau mu adap pinya bainiri, miu si jare suraha, di ni ama angge tau biro ba, me biro me si lu biro jem si bare, angge aro yuyu piamu nama suro, mienui lau mienui le day, amangkan angge biro lu jem si bare no, awmi bazi. Cetera barang yang game, hop, taro, tanya emnya mo, jemali berita emnya, jemali ubu bija me berita dia emnya le, si dia, ero, lu web ni bade, di ni nyai, kan saja le, tiga barang, ya. Di ni nyai mah, ya, cengkau ni bade, biar, belu web biar, jemalu di siap lomba no, sulai dek dua, di tercene sulai dek dua, apolio biar le biar teri ya, emnya jemal cene bami, hop, mana biar dua karo, belu ya le web biar, เส้นเดินบ่าวไปครับโอเคเดี๋ยววันนี้เดี๋ยวเช่นนี้สวัสดีบ่มาบุลุมยาคุยวันยามมีเลยบ่ยาเฮ้ยเอ๊ะเรามีดีพี่ไอ้เมื่อมาเราติ้งตะคุณนี่เนี่ยบ่เนาะเรามีดีแต่งชาบิสัวอะไรไม่รู้เลยมาด้วยกันมีบ่เนาะเรามีดีสัวอะไรตัวเลยมีไอ้วันตามมีบ่เลยพูดเลยเปล่าเลยบ่ยาแต่ดียาบ่เลยโอเคเดี๋ยววันนี้บ่ดีพี่บุพยาคุณยาเนี่ยมาเดี๋ยวก็เอ็มเอ็มทีวีกันนี่จิชูอาเป็นนี่จ้าเร เยี่ยมมาจะไหนกันลงกับบริษัทดีนี่เนี่ยไม่มีดีกว่าเบเจเนสโลเชนอ๋อไม่มีดีกว่าบริษัทไหนบ้างก็6เว็บเชื่อมบริษัทเนี่ยอังกฤษเนี่ยสิตลงในกูดาใช้บีโร่7777777เลยลงสี่กูSMSไปพูดมาเว็บเชื่อมบริษัทเนี่ยหรือดูฟอนไลน์เทมิโอเรนเดอร์ไปพูดในมาเว็บบีโร่SMSสองยี่เอ็กซ์เอ็มซีไปพูดในมาเร่ถ้าพี่เอ็มเอ็มทีวีเยี่ยมมาไอเดอร์อุปกรณ์ชิ้นงานนี่เลยไปพูดในมาเร็คเนี่ย อากูสั่งเลยชิมใหญ่เมื่อดูการอ่ะประตูพิมพ์เลยสุราสักครั้งสไลม์มาจ้าล่ะจ้าล่ะจ้าล่ะเนี่ยเซ็นพิมพ์เลยมีเตาเลยจ้าล่ะของต้องเป็นสรุปยามเมื่อสุดเทมเพอร์จ้าล่ะพี่ก็เลยเป็นเช่นนี้วะเนาะจากไอ้น้องพี่มาพิมพ์ในเมื่อวะเนาะ ก็เสกธรรมะเป็นประกาศจีโร่ยูเชลาอุคันดูเอ็ดเช่นเดียวกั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 นเ
ငါတို့ကတီးဖို့လည်းအများကြီးလိုအပ်ပါတယ်နော်ကိုကင်တို့ကဘယ်တော့မှသူများကိုအနှောက်လက္ခဏာစကားမပြောသူ့ရဲ့စိတ်ကလေးကတိတ်ဖြူပဲဖြူတဲ့လူဖြစ်တဲ့အတွက်ကြောင့်မို့လို့တော့ဒီတချင်းကိုပြောတဲ့အခါမှာလည်းသူ့တကယ်ခံစားချက်အတိုင်းပဲသူပုံပွင့်လည်းသူကပြောတတ်တယ်ကိုကိုတိုင်းဆိုရင်တော့ဘယ်လိုကောင်းအောင်ဆိုမလဲဒီဥခိုင်တို့ရဲ့တချင်းလေးကိုလည်းကျွန်တော်မပြတ်စည်းတော့ဘူးနော်ခေါင်းလုံးချိုးသားပြီးတော့ချော်ပြင်းနေပါမယ်လို့နှုတ်တစ်လုံးစီတိုင်းဟာလည်းတန်ဖိုးရှိတယ်ဖြစ်တဲ့အတွက်အရန်တတိထားပြီးသူတို့ဆိုဖို့ပြောရပါတယ်သူကောင်းဆုံးခံစားချက်နဲ့ကောင်းဆုံးနှုတ်တယ်လည်းမမှားပဲနဲ့ဆိုနိုင်မှသာသူဒီတစ်ပတ်ကိုကောင်းမှုဆောင်ဖြတ်ကျော်နိုင်မယ်လို့ထင်ပါတယ်ဆိုရတဲ့နှစ်ခေါက်လုံးမှာတိကျမှုမှန်ကန်မှုမရှိသေးပါဘူးအဲ့ဒီအတွက်ကျွန်တော်ရင်ထဲကိုလည်းအခုချိန်ထိတော့ရောက်မလာသေးပါဘူးတကယ်ပြိုင်မဲ့နေမှာတေချာပြင်ဆင်ပြီးတော့ဒီသချင်းကိုသူကောင်းကောင်းကျော်ဖြတ်နိုင်နိုင်မယ်လို့ထင်ပါတယ်အရင်ဆိုကြီးကတော့ဒီတာမန်ပဲပေါ့ခုကတော့ตามาမဟုတ်တော့ဘူးလို့ကျွန်တော်ခံစားရတယ်ဗောနဟိုဖြစ်ရှင်တဲ့ရည်မှန်းချက်ရှိတယ်ဗောနအဆိုတော့ဘောင်းတယောက်ဖြစ်ရှင်တဲ့အဲ့ဒီအတွက်လည်းလိုအပ်တဲ့ပညာလေးတွေကိုရှားနိုင်တဲ့နေရာလေးမှာကျွန်တော်လိုက်ပြီးတော့စီးပူးတယ်ဗောနဒီဘက်မှာလည်းကျွန်တော်အကောင်းဆုံးကြိုးစားနေပါတယ်အကောင်းဆုံးပြင်ဆင်နေပါတယ်ဒီတော့ဆက်အားပေးကြပါကျွန်တော်စတဲ့အများကြီးကြိုးစားနေပါမယ်ဒီလိုလည်းကောတမများကြားပါရစေခင်ဗျာ Okay ဒိုင်နေရဲ့စကားသာနောက်ထောင်ကြည့်ပါလေကိုရဲလေးအရင်ဆုံးပြောပြပါဦးခင်ဗျာဒီလေးဆိုတော့တော်တော်ကောင်းပါတယ်ဒီတည်းလည်းပူကောင်းအောင်စုံနိုင်လိမ့်မယ်လို့မျှော်လင့်နေ
အခုဆိုလည်းတော်တော်ကောင်းပါလေဒီလိုတွေအခုဂုံယူပါလေဗျာကိုကင်သူအတွက်လည်းဂုံယူပါလေဗျာကျေးဇူးတင်ပါတယ်ကိုရည်အကဲပြောပေးပါဦးခင်ဗျာဘေသံလေးတွေဘေသံလေးတွေတတိထားပြီးပေါ်အောင်ဆိုဇော်ကြီးလွင်ပြလိုက်မယ်လားပါလေမယ်လားတဲလားနော်တဲပါဦးအေးအေးအဲ့လိုအဲ့လိုအကြတန်လေးတွေပေါ့နော်ဇော်ကြီးရဲ့ဒီအတန်ကဇော်ကြီးရဲ့ဒီယောက်ျားအတန်ကအဲသူကတမျိုးလေးကွတမျိုးလေးဆိုတာဟိုပွင့်လင်းပြီးတော့မှကြည်လင်ပြီးတော့မှထွက်တဲ့ဟာမျိုးမဟုတ်ဘူးနော်ကြည်လင်တယ်သို့ပေမဲ့ခတ်ဝုတ်ဝုတ်လေးခတ်ဝုတ်တယ်ဝုတ်ဝုတ်လေးသူကတမျိုးလေးထွက်တယ်တမျိုးလေးနားထောင်လို့တော့ကောင်းပါလေနော်ဒါကြောင့်မလို့အန်ကစာသားလေးတွေနားဆွင့်နေတယ်ဘေသံလေးတွေကြာရင်နည်းနည်းလေးမြုပ်တယ်လို့ဖြစ်သွားတယ်ကြားမှာလဲဟိုအတန်နှုတ်လေးတွေတိတိချာတိတိချာခိုင်အောင်တဲ့အောင်နားထောင်လို့ကောင်းအောင်သတိပို့ထားရမယ်သတိပို့ထားရမယ်နော်ဇော်ကြီးအာတန်နာကတခြားဟို hard rock တွေပါတွေဖြစ်ချင်းဖြစ်ကောင်းဖြစ်နိုင်တယ်နော်အဲ့တော့ဒီချင်းလေးကိုဆိုရတဲ့နေရာမှာအန်ကဲနားထဲမှာရှိနေတဲ့အရာသာလေးကိုအန်ကဲမနေရအောင်ဖမ်းပြီးတော့မှနားထောင်နေရတယ်ဆိုတာလေးကိုပြောချင်ပါတယ်နော်ဇော်ကြီးရဲ့စူးစမ်းမှုနဲ့ဒီကနေ့ညဆောင်ရွက်မှုကိုချီးကျူးပါတယ်နော်โอเคကျေးဇူးတင်ပါတယ်အန်ကဲကိုမျိုးကြောင့်ပြောပေးပါဦးခင်ဗျာတပတ်ပြီးတပတ်တစ်ပြည့်ပြည့်ဟိုတောင်နဲ့တောင်ကဟိုဆိုရဲပုံစံညောအရန်ကိုကောင်းလာကြတယ်လေအဲ့တော့ဒီထက်ပိုတော့ကောင်းစေခြင်းနဲ့အခုကြည့်ရလဲကောင်းပါတယ်ဇော်ကြီးကတော့ဇော်ကြီးပုံစံနဲ့ပဲဆိုတော့เนาะโอเคကျေးဇူးပါအဲ့ဒါစပြောပြပါခင်ဗျာမောင်လေးတို့ညီမလေးတို့အားလုံးကရေချင်းကိုစီရှိကြလို့ဒီ finalist ဖြစ်လာကြတာပေါ့เนาะဆိုတော့ပြိုင်ပွဲဝင်နေတဲ့အချိန်မှာတယောက်နဲ့တယောက်ကတချို့ပြိုင်ပွဲဝင်နေရဒီလိုနေရာလေးမှာပိုကောင်းတယ်တချို့ကကြတော့တခြားတောင်တနေရာကနေပိုကောင်းတယ်ဆိုတယောက်နဲ့တယောက်ကောင်းတဲ့အရေးချင်းလေးတွေကမတူကြဘူးဆိုတော့အဲ့မတူကြတဲ့အရေးချင်းလေးတွေအကုန်လုံးစုပြီးပေါင်းပြီးတယောက်တည်းဖြစ်သွားရင်ဘယ်တော့ကောင်းမလဲလို့မှတွေးမိရယ်ဒါကြောင့်လဲ idol ရှာတာပေါ့ဆိုတော့အဲ့လိုမျိုးအများဆုံး 100% မရဘူးဆိုရင်တော့ 80% လောက်ရောက်နေတဲ့တယောက်ဟာ idol ဖြစ်လာမယ်လीဆိုတော့ခါကြတော့မတို့ကဒိုင်းနေနေနဲ့ရောမဆိုရင်ဒါဒိုင်းတယောက်အနေနဲ့ရောပြိသက်တူအနေနဲ့ပါနားထောင်မယ်လိုအပ်တယ်လို့ထင်တာလေးတွေကိုပြောပြမယ်ထောက်ပြမယ်ဒါဆိုရင်ညီမလေးတို့မောင်လေးတို့စီမှာတူးချင်းစီမှာကောင်းနေတဲ့အချက်ကလေးရှိတယ်လို့လိုအပ်တဲ့အချက်ကလေးလည်းရှိတယ်ဆိုတော့အဲ့ဒီအပေါ်မှာမောင်လေးတို့ညီမလေးတို့ကသင်ယူသွားမယ်မှတ်သားသွားမယ်ဆိုရင်ဒီထက်ပိုပိုပြီးကောင်းလာဖို့ပဲရှိတယ်အားလုံးကကောင်းကြလို့ဒီ finalist ဖြစ်လာကြတာဆိုရင်ဒီအားလုံးပြီးသွားတဲ့အချိန်မှာအရန်ကောင်းသွားတာကိုလိုချင်တယ်ဆိုတော့တပတ်ပြီးတပတ်ပို့ပို့ပြီးကောင်းတာလေးကိုသင်ယူကြပါဆိုမောင်လေးဒီနေ့ဆိုသွားတဲ့အပေါ်မှာဆိုရင်အမပြောချင်တာလေးကဘာလဲဆိုတော့ဇော်ကြီးမောင်လေးကအတန်ကမောင်လေးရဲ့အတန်မှာအရန်ထူးကြတဲ့အတန်မျိုးမပိုင်ဆိုင်ပေမဲ့မောင်လေးကလူတိုင်းအတန်ပိုင်ရှင်တိုင်းလိုအပ်တဲ့အရေးတကြီးလိုအပ်တဲ့ technique မျိုးမောင်လေးမှာရှိတယ်အဲ့ဒါကိုမောင်လေးကသုံးပြီးတော့ကောင်းကောင်းစိုးနိုင်တယ်လို့အမမြင်တယ်လေအဲ့တော့ခါကျဘယ်လိုဖြစ်လဲဆိုတော့မောင်လေးကဒီအတန်ကိုထိမ့်ပြီးဆိုတဲ့နေရာမှာတော်တယ်ကောင်းတယ်အဲတခါဒီသချင်းတစ်ပုတ်ပန်းတစ်စုပ်ဆိုတဲ့သချင်းကိုစိုးဖို့အတွက်ကြာမောင်လေးကဘာလို့လဲဆိုတော့ဟိုဟိုဒီသချင်းကနားထောင်နေတဲ့သူကိုလှုပ်လိုက်ကြဖြစ်လိုက်ကြသိရမလားဟိုကိုကဟို let's do it အဲ့ဒါမျိုးပြောချင်တဲ့သူကအရသာမျိုးပေးအောင်ဆိုရမှာလေသိလားမောင်လေးကဆိုတော့ခါကြဒီသချင်းတစ်လုံးစားသားတွေပေါ်မှာခံစားပြီးတော့ဒါကိုပြက်ပြက်သားသားပေါ်လွင်အောင်စိုးဖို့นี้สนิทเลยตะคู่อม่าโลเรโลเมียนน่ะบาจันน้ารอมองลีอ่ะมองลีมาชื่อแต่อตันเนี่ยมองลีตัดแต่เทคนิคเนี่ยป้องเสร็จပြီးတော့အကောင်းဆုံးဖြစ်အောင်ကြိုးစားပြီးတော့ရှင်းပြိုင်နေတာကိုဒီနေ့အထိမမြင်တယ်အဲ့အတွက်လည်းမောင်လေးအတွက်အမဂုံယူရယ်ဝမ်းလဲတာတယ်ဆိုတော့မောင်လီဖိုဒင်းနေအများရပါစေကျေးဇူးများကျေးဇူးပါမတမျာလုံးကျေးဇူးတပါတယ်ဟုတ်ကဲ့ဒါနေရဲ့စကားတဲ့ညီလေးအတွက်အမေတမတန်ဖိုးရှိပါတယ်အဲ့တော့ဒါပေညီလေးကိုဗိုလ်ပေးမဲ့ပရိသတ်တွေကလည်းအခိုင်အမာရှိနေမှာပါအဲ့တော့ညီလေးဒီနေ့အတွက်ပတ်သက်ပြီးတော့ဗိုလ်လေးရဲ့တခြင်းတွေဆိုရတဲ့ခါမှာဘယ်လိုများခံစားလဲတောင်ဝင်လဲကြီးနေတော့ညီလေးနေနေလဲဟိုစိုးရိမ်တာတွေလည်းရှိကောင်းရှိနေမှာပါဟုတ်ပြီးခဲ့တဲ့အပတ်ဒီထပ်ဘူးတို့စိုးရိမ်စီများတယ်ပေါ့ဒီဘက်ကပြီးတော့တခြင်းနားထောင်နေသူတွေရင်ထဲမရောက်မှာကျွန်တော်အရန်စိုးရိမ်နေပေါ့နော်ကျွန်တော်ဆူလိုက်လို့ပြီးတော့ဟိုပျက်စီးသွားမှအောင်လဲစိုးရိမ်တော့ဟုတ်ပါ
တာဝန်ကြီးတာပေါ့နော်ဟုတ်ကဲ့အဲ့တော့တိုင်းနေရဲ့သုံးသက်ချက်တွေပေါ်မှာညီလေးနေနဲ့ဘယ်လိုများနိုင်ယူမိပါလဲဗျာတိုင်းနေပြောသမျှအားလုံးကျွန်တော်ပတ်စင်တိုင်းပတ်စင်တိုင်းမှာမှတ်သားထားပါတယ်ကျွန်တော်ရှင်နေရနေပြီးတော့အကောင်းဆုံးလိုအပ်တာတွေကိုပြင်ဆင်ပါမယ်ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ညီလေးကိုဗိုလ်ဒီပေးမဲ့ပရိသတ်ကြီးအတွက်ပြောရအောင်ခင်ဗျာမြန်မာအရောကို MMTV ကနေတိုက်ရိုက်ကြည့်ရှုအပ်ပေးနေကြတဲ့မြန်မာတိုင်းနိုင်ငံလုံးကပြည်သက်တွေနေနဲ့ဇော်ကြီးကိုဗုတ်ပေးခြင်းနဲ့ဆိုလို့ရှိရင်တော့ဇော်ကြီးရဲ့ဖုန်းနံပါတ်က9ပဲဖြစ်ပါတယ်ခင်ဗျာအင်္ဂလိပ်ကနေ9တစ်လုံးနဲ့ကိုသာရိုက်နေပြီးတော့77777လေးလုံးစီကို SMS ပေးပို့မှာပဲဖြစ်ပါတယ်ခင်ဗျာ Oridu ဖုန်းလိုင်းတစ်မျိုးတည်းနဲ့သာပေးပို့နိုင်မှာဖြစ်ပြီးတော့ SMS ဆောင်ရည်အကန့်အသတ်မရှိပေးပို့နိုင်ပါတယ် MMTV မြန်မာ Idol Application ကနေလည်းဗုတ်ပေးနိုင်ပါတယ်ခင်ဗျာဟုတ်ကဲ့ဇော်ကြီးဗုတ်တင်နေအများကြီးရပါစေလို့ဆုတောင်းပေးပါတယ်ခင်ဗျာဆက်လက်ရှင်ပြိုင်ဖို့ပြိုင်ပွဲဝင်တဦးပဲကြမှာတော့တယ်သူကတော့နီလန်းပဲဖြစ်ပါတယ်ခဏနေရင်တော့နီလန်းရဲ့ဒီဆိုရှင်ပြိုင်မှုနဲ့အတူ I'll be right back EFFING ကို official telecom sponsor အဖြစ် Oridu မှကိုညီပံ့ပိုးပေးပါတယ်။ EFFING ကို title sponsor ဖြစ် Panty မှကိုညီပံ့ပိုးပေးပါတယ်။မမရ။အလုပ်တွေမပြီးတော့တမီးကိုအင်စာကူးကြည့်ပေးချင်မရဘူး။အဝိရှော်ကအချိန်အရန်ပေးရတာပဲ။တညလုံးစိမ့်ပြီးအကြာကြီးရှော်ရတာ။ Area ပြောင်းတော့မှပဲအဆင်ပြေသွားတော့တယ်။ India ရဲ့အဆွေမြင့်နည်းပညာဆွမ်းနေကြောင်းအဆွန်တင်မှမြောက်ချက်ချင်းဖယ်ရှားနိုင်နေလေ။တညလုံးစိမ့်တတ်ဆံမှုတွေဒီဒီဇွန်လေးနဲ့အဆွန်တင်မှမြောက်ဖယ်ရှားနိုင်နေ။Area နဲ့ရှော်ရင်အရမ်းမြန်တယ်။စက်ပြစိမ့်မှုလက်နဲ့ပုတ်ဖို့မလိုတော့ဘူး။အခုဆိုသမီးနဲ့အတူအင်စာရီကူလုပ်ပေးနိုင်ပြီလေ။ Wow! ရှားရတွေကအမ်ခမ်းပဲ။ Area ဒီဇွန်ဆွမ်။ပြောစရာတွေဖန်ပြီးကြည့်အောင်။ Selfie ရရဝင်နှောက်ရှက်မယ်။ Group အသစ်တွေဖွဲ့ကြည့်မယ်။ Filter တွေနဲ့တုံးကြမယ်။ Online မှာဓာတ်ပုံတွေတင်မယ်။ဟုတ်လားပေါ်လုံးပွဲတွေကို My Oridu App ကတိုက်ရိုက်ကြည့်နောက်24နာရီကြာရင်တွေ့ရမှာနော်အမလေးအမဲဆက်တွေကြီးပဲ Garnier Light Complete ရဲ့နင်းနင်းညာလိုင်းခရီးကိုတွေ့သုံးမှရတော့မယ်အမဲဆက်တွေနှင်းမိမှုနေလိုင်းခရီးနဲ့ဒင်းငင်ပါးညာလိုင်းခရီးနဲ့တွေ့သုံးလိုက်တော့24နာရီအတွင်းအမဲဆက်ကင်းပြီးဖြူဝင်းတော့တာပေါ့ Wow Garnier Light Complete Make it happen Maybelline New York ရဲ့ Fit Me Matte Flawless Foundation နဲ့ဆိုအသားရောင်နဲ့အသားရည်တွေပါတစ်ထပ်ထည့်ကြပြီးရေပေပေါက်တေကို Maybelline အစီအုပ်ထိမိလို့တဘောအလောက်ရရှိတယ်အခုဆိုရေးချေပြဆရာမရှိလို့ Fit Me နဲ့ဘောဘောလောက်ပုံဆောင်လိုက်ပါ Make it happen Maybelline New York ပြောစရာတွေဖန်တီးကြည့်အောင် Filter ကိုသုံးကြအတက်တွေဖွဲ့ကြည့်မယ်။ online ပေါ်မှာ update တွေကြည့်ကြမယ်။ကပ္ပလာဘောလုံးပွဲတွေကို My Oridu app ကနေတိုက်ရိုက်ကြည့်မယ်။ EFFING ကို official telecom sponsor အဖြစ် Oridu မှကိုညီပံ့ပိုးပေးပါတယ်။ EFFING ကို title sponsor ဖြစ် Panty မှကိုညီပံ့ပိုးပေးပါတယ်။မြန်မာ Idol Season 3တိုက်ရိုက်ထုတ်လွှင့်မှုကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာ။ဟုတ်ကဲ့အခုနောက်ဆုံးရှင်ပြိုင်မဲ့ပြိုင်ပွဲဝင်ကတော့ချစ်စရာကောင်းတဲ့ချင်းတိုင်းရင်သူလေးနီလန်းပဲဖြစ်ပါရခင်ဗျာ။ဒုတိယ week မှာညီမပြိုစင်တစ်ချင်နဲ့ပြိုင်တယ်အဲ့တချင်အနီလန်တော့အရင်ခက်ခဲဘူးเนาะဒီဘက်မှာတော့အိမ်အလွမ်းဆိုရတဲ့ချင်ရွေးထားဘူးเนาะမူရင်းအဆိုရှင်ကတော့အိမ်ကိုလွမ်းနေတဲ့ mood ပေါ့เนาะအဲ့ mood နဲ့ခေါင်းလုံးတည်ဆိုထားရပေါ့เนาะတာဝန်ကြီးရပေါ့เนาะအနီလန်ကြောင့်နဲ့အလိုပျက်စီးရမျိုးအဖြစ်မခံခြင်းဘူးပေါ့เนาะအခုချိန်မှာလဲသူ့ရဲ့စိတ်ခံစားချက်အရ
အင်မတန်မှအပြန်ကျင်နေတဲ့ကလေးတယောက်ဖြစ်တဲ့အခါမှာခံစားချက်အရင်ကောင်းအောင်ကျွန်တော်တို့တွေ့ရပါတယ်။သူနဲ့ထပ်တူကျွန်တော်တို့ကိုယ်တိုင်လည်းဝမ်းနေပြီးတော့ဒီသချင်းလေးကိုခံစားရပါတယ်။နေလာဒီ awake အတွက်အရင်ကြောက်ပါတယ်။ဘယ်လိုစိတ်နဲ့ဆိုးရမလဲဆိုတာနေလည်းမသိဘူး။အေးအေးအလွန်ဆိုတဲ့သချင်းကိုအကောင်းဆုံးသို့သွားမှာပါဟုတ်။သူရွေးထားတဲ့အိမ်လွမ်းဆိုတဲ့သချင်းကကြော်လို့တူဖြစ်နေတဲ့ခံစားချက်နဲ့လည်းကိုက်ညီပါလိမ့်မယ်။တချင်းကတော့သူတော်တော်လေးပမိုင်နေနိုင်ဖြစ်နေပါပြီ။ဒီနေ့ဆိုသွားရတဲ့အဆင်ပြေပါတယ်။ဒီ original music ရဲ့တေးသွားအောက်မှာပဲသူ့ရဲ့ခံစားချက်သူ့ရဲ့ mood လေးနဲ့အကောင်းဆုံးပြီဆိုသွားနိုင်တော့သူကတော့တကယ်ကျွန်တော်တို့ခံစားရတဲ့အိမ်လွမ်းတချင်းလေးကိုသူအကောင်းဆုံးဆိုပြသွားလိမ့်မယ်လို့ထင်ပါတယ်ခင်ဗျ။ဒီခီးလန့်ကိုရှောက်ဖို့အတွက်နေလန့်အားတဲ့အများကြီးလိုနေတယ်။ဒီတော်တွေမှာပေါ့နော်ဒီလည်းကိုအားပေးရသူတွေအများကြီးရှိပါတယ်ကိုချန်နေတဲ့ကိုဆက်ရှာပါမယ်လမ်းကိုဆက်ပြီးတော့ကြိုးစားပေးပါအားပေးနေမယ်လို့ပြောတဲ့အားပေးစကားအနေနဲ့တော့အရင်ကတည်းကရှိပါတယ်ဒီမှာနေရတာတိတ်အဆင်မပြေဘူးနေလန်းတွေ့ကြုံရတဲ့အခက်အခဲတွေကြောင့်ပေါ့နော်အဲ့တော့အိမ်ကိုအရန်ပြန်ခြင်းနဲ့ပေါ့နော်ဒါမှလည်းပြန်လို့မရဘူးဆိုတော့နေဒီနေလန်းရွေးထားတဲ့အိမ်ကန်းသူဆိုတချင်းလည်းနဲ့လည်းတိုက်ဆိုင်နေဆိုတော့အဲဒီ mood ကိုပဲတွင်းပြီးတော့နေလည်းအကောင်ဆုံးကြိုးစားပြီးတော့တည်ဆူသွားမှာဖြစ်ပါတယ to
ဒီလန်တော့အာပေလက်ခုတ်တန်အချိန်ပြည့်အာပေပေးပါဦးခင်ဗျာကျေးဇူးများတင်ပါတယ်ခင်ဗျာဟုတ်ကဲ့ဒါလေးရှင်နေရအတန်စင်နေကြားပါတယ်ဟုတ်ကဲ့ပထမဆုံးနေမတင်စာပြောပေးပါဦးခင်ဗျာညီမလေးမငိုပါနဲ့အော်အမအမပြောစင်တာဒီလိုအော်ညီမလေးကအသက်ငယ်တယ်ဒါပေမဲ့အော်လူတိုင်းကြုံလိကြုံထားမရှိအတွေ့အကြုံတွေကိုသူများတွေထပ်တော့ညီမလေးကပို့ပြီးတော့ရရှိနေတယ်တွေ့ကြုံနေရတဲ့ဒုတိယပါနော်ဆိုတော့ခါကျတော့ညီမလေးရှေ့မှာပြောသွားတယ်အမ်ဟာလေးကိုပဲကြည့်ရမှဟိုဘာဆုတောင်းနေလဲဆိုတော့လေဟိုဒီသချင်းကကျတော့ဟိုအရင်ညီမလေးအနေထားမှာစကုစုလွမ်းနေပြင်ဟိုအိမ်ကိုလွမ်းလွမ်းနေတဲ့သူတရားပေါ့နော်အဲ့ဒီပြင်ညီမလေးလက်တလောခံစားနေရတဲ့ခံစားချက်ကိုလည်းမှနားလဲပါတယ်အဲ့တော့မဆူတောင်းနေတာပါလဲဆိုတော့လေဟိုပြိုင်ပွဲဝင်နေတာဖြစ်တဲ့အတွက်ဒါကိုယ့်ဘဝအတွက်အရင်ရေးကြီးတယ်အမ်ခံစားချက်တွေနဲ့စုံနေရတာလဲဒီချိန်ထဲမှာပဲပြိုင်ပြီးတော့ရှင်ပြိုင်ပြီးစုံနေရတာဖြစ်တဲ့အတွက်အဲ့ဒီပုံမှာထိခိုက်မှာလဲအမအရင်စိုးရိမ်ပြီးတော့စုံနေတော့မငိုပါစေနဲ့ပဲမဆူတောင်းနေတာညီမလေးအတွက်လေဆိုတော့ပြီးမှပဲညီမလေးစိတ်လျှော့ပြီးတော့ငိုတာ哦အမညီမလေးကိုကိုချင်းစာပြီးတော့အမလည်းခံစားနိုင်တယ်ဆိုတော့ဆိုတဲ့တောက်လျှောက်မှာတော့ညီမလေးကငိုချင်းတဲ့စိတ်ကိုထိန်းထားရတော့လေဟိုဒီအဆုံးသက်တွေမှာတခါမှအမမကြားဘူးတဲ့ညီမလေးရိုင်းတဲ့အတန်တွေအမကြားရတယ်ဒါကညီမလေးရဲ့ဆိုတဲ့ပညာအရေးချင်းအမ်နည်းလို့မဟုတ်ဘူးဒီခံစားနေရတဲ့ခံစားချက်ကြောင့်ဖြစ်လာတဲ့အပေါ်မှာထိန်းပြီးတော့ဆိုရတာအတွက်ဖြစ်တယ်လို့မှမြင်တယ်ဆိုတော့ညီမလေးကိုဒီနေ့အဲရှင်ပြိုင်မှုမှာဒါနောက်ဆုံးတဦးအနေနဲ့အမညီမလေးကိုဆူတောင်းပေးခြင်းနဲ့ဒါပါလဲဆိုတော့ညီမလေးမှာရှိတဲ့ရေချင်းနဲ့ညီမလေးရဲ့ဖြစ်တည်မှုအပေါ်မှာရှေ့ဆက်ပြီးတော့ချင်းတောင်ဘုရားလှပါတဲ့ပန်းလေးရှေ့ဆက်ပြီးတော့ပွင့်လန်းနိုင်ပါစေလို့မဆူတောင်းပေးတယ်နော်ကျေးဇူးတင်ပါတယ်ရှင့်โอเคเจซุติมาริมากูยันเล่ပြောไปบ่ครับเนี่ยมาเลซีมาขันษาจัดดิอะหมายจี้ชื่อดาวตุยอ่ะเรมาเลผัดตั้งเกยอ่ะเรบวาอตุจုံเนี่ยมาเลอตั่วขွန်อ้าฤดูกูอ่ะပြောจินเลยขันษาจัดดิยังปิ้นถันเนี่ยလူတယောက်ကအနုပညာကိုဖန်တီးပြီဆိုရင်အဲ့ဒီအနုပညာအင်ပတန်မှပြောင်မြောက်တတ်ပါတယ်အဲ့တော့ညီမလေးကဒီခံစားချက်တွေကိုတုံးအားတစ်ခုလိုယူထားပြီးတော့အနုပညာပေါ်မှာပြန်ပြီးတော့ပေါ်ကျူးပါလို့ကိုကတိုက်တွန်းခြင်းပါတယ်ညီမလေးတို့ကိုဂုဏ်ယူပါတယ်ဗျာကောင်းပါတယ်ဗျာကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုရန်လေးအကဲပြောပြပါဦးခင်ဗျာကဲဒီကနေ့ခိုင်ထူးရဲ့တခြင်းတွေကိုနောက်ခံတီးပေးတဲ့နေရာမှာခိုင်ထူးရဲ့ဘောဒါအရင်းကြီးများဖြစ်ကြတဲ့ Patrick Miller Lead Guitarist နဲ့ Keyboard ကျော်စိုးနိုင်နှစ်ယောက်ပါဝင်ပြီးတော့အားဖြည့်ပေးတာအများကြီးဝမ်းသာတယ်ကွာကျေးဇူးလက်တင်ပါတယ်ကျမ်းမှချမ်းသာကြပါစေမင်းတို့နော်အကဲမမေ့ခင်အမှတ်တရပြောချင်တာပါအကဲအနေနဲ့ပြောရမယ်ဆိုရင်မတခြားလူတွေတော့ဘယ်လိုတွေးမလဲတော့မသိဘူးအန်ကဲကတော့မြန်မာ idol ရဲ့ crown ပေါ့ trophy ကြီးကိုအရန်တံမိုးထားပါတယ်တောင်းအောင်တန်ယုံအရေးချင်းအဆိုကောင်းဒီလောက်နဲ့အန်ကဲဟောမချိမြင့်ကျင်ပါဘူးဒါအန်ကဲရဲ့ဘုံရဲ့ရည်ရွယ်ချက်နဲ့အန်ကဲရဲ့စိတ်ထဲမှာရှိတာကိုပြောတာပါနော်အဲ့တော့ဒီခေတ်ကလေးတွေတည်ဆူကြတဲ့နေရာမှာလဲများသောအားဖြင့် contemporary တရှင်တွေကိုပဲစုံနေကြတာပါဒါတွေပို့ပြီးတော့ပြောင်မြောက်တဲ့လေးနဲ့အသက်ဝင်တဲ့เนเน่တဲ့မြန်မာဂန္ဓဝင်တချင်းတွေကိုလည်းရွေးထုတ်ပြီးတော့မှဒီကလေးတွေကိုရေချင်းတွေထပ်မွမ်းမံအယောင်တင်ရင်ကောင်းမယ်လို့ဒီနေရာမှာအကြံပြုပါတယ်နော်ဒီကနေ့နီလန်းဆိုတာကိုနားထောင်နေတာဟာအခါတိုင်းနီလန်းမဟုတ်ပါလားလို့အန်ကဲရင်ထဲမှာဖြစ်ပါတယ်နော်နီလန်းကတော်ပါတယ်အခုတော့အဖြေတော့တွေ့ပါပြီတမီးရဲ့ကိုရေးကိုဒါခံစားမှုကရောရှဲ့နေတဲ့အခါကျတော့ဒီလိုလေးဖြစ်တာပေါ့နော်ဒါပေမဲ့လည်းပရိသတ်အားလုံးကတမိရဲ့အရေးချင်းကိုသိထားပြီးကြပါပြီလေတမိဗုဒ္ဓေအများကြီးရမှာပါအခုမြန်မာ idol အတွက်အလုပ်လုပ်နေတဲ့နေရာမှာတော့ကိုကြီးကိုယ်တာခံစားချက်တွေကို
ခိတခဏတော့ဘေးဖယ်ရမှာပါပဲအလုတ်ကိုအလုတ်နဲ့တူအောင်လုတ်ပြီးတော့မှကိုလုတ်မှကိုရမယ်ကိစ္စဖြစ်နေပါတယ်ကြိုးစားပါနော်တမီးတို့ချီးကျူးပါတယ်ကျေးဇူးတင်ပါတယ်ကဲဟုတ်ကဲ့ကွန်မြူကျော်ရဲ့စကားသံကြားချင်ပါတယ်ခင်ဗျာဟုတ်ပါအမှုပညာသမားဆိုတာကတော့စိတ်ပျော့ရာဖြစ်ပါတယ်အဲ့တော့ခံစားချက်ကိုလည်းသူများထည့်ပို့ပြီးတော့အချိန်ပေးတယ်ဦးစားပေးတယ်အဲ့တော့အဲ့ဒါကိုလည်းနားလည်ပါတယ်ဒါပေမဲ့ဒီလိုမျိုးကျွန်တော်ရှေ့မှာအဲ့လိုမျိုးဝမ်းနေပြီးတော့ဆိုတာကိုတွေ့ရတော့စိတ်ထဲကတော့မကောင်းပါဘူးအဲ့လိုမျိုးလည်းမဖြစ်စေချင်ပါဘူးနော်အဲ့တော့ဆိုတာကတော့အကောင်းဆုံးတော့ထည့်ပြီးတော့စကလုံးတိုင်းပေါ်မှာအတိတ်တွေမထည့်နိုင်ပေမဲ့လည်းတခြင်းတစ်ပုတ်လုံးခြုံပြီးတော့ရအောင်ကိုတော့ဆိုသွားပါတယ်ခံစားချက်ကပါနေတော့ကျွန်တော်ကတော့နားလည်ကျေးဇူးတင်ပါတယ်ခင်ဗျာကြောင့်တိုင်းမြအားလုံးကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါအငယ်ကတော့ပညာပိုင်းဆိုင်ရာပြိုင်ပွဲပိုင်းဆိုင်ရာနဲ့ပြောပေးမယ်ညီမလေးကခန်းစားချက်အပြည့်နဲ့ဒီဆိုတာခန်းစားချက်ကလည်းတိုက်ဆိုင်သွားတယ်ပြီးရခါမှလည်းပေါ့နော်တကယ့်ကိုဒီလောက်အခက်ခဲတွေကြားရတဲ့နေမှာဒီလိုအကောင်းဆုံးဒီဆိုနိုင်တာလဲဂုံယူပါတယ်နော်ပြီးမြောက်အောင်လဲဆိုနိုင်တဲ့အတွက်အင်မတန်မှဂုံယူပါတယ်ညီမလေးဟုတ်ကဲ့အဲ့တော့ဒီနေ့ဥက္ကဋ္ဌရဲ့တချင်းနေပတ်သက်ပြီးရောဒီဆိုတဲ့ခါမှာညီမလေးနေဘယ်လိုများခန်းစားရလဲဟုတ်ကဲ့ဒီနေ့ဥက္ကဋ္ဌရဲ့တချင်းကိုသမီးတို့ရှေ့ရောက်စလုံးပေါ့နော်ဆိုခွင့်ရတဲ့အတွက်အရန်ကိုဂုံယူပါရဲပြီးတော့သမီးကဒီတချင်းကိုဆိုဖို့ခံစားချက်ကိုအရန်ကြီးအလွန်ကြုံမဖြစ်ဖို့သမီးမနေထိန်ထားပါရဲဒါပေမဲ့ဒီညမှာဒီရေကြမိလို့အားလုံးကိုတောင်းပန်ပါရဲလို့ပြောချင်ပါရဲဟုတ်အားလုံးကနားလည်ပါပါညီမလေးဟုတ်ကဲ့ပါခင်ဗျာဟုတ်ဟိုတင်နေပြေးဖို့ပြောအောင်နော်ညီမလေးမြန်မာအရေးကိုကြည့်ရှုအပ်နေကြတဲ့မြန်မာတနိုင်ငံလုံးကပြည်သက်တွေနေနဲ့နီလန်းကိုဗုတ်ပေးခြင်းနဲ့ဆိုလို့ရှိရင်တော့နီလန်းရဲ့ဖုန်းနံပါတ်က3ပဲဖြစ်ပါတယ်ခင်ဗျာအင်္ဂလိပ်ကနေ3တစ်လုံးတည်းကိုသာရပ်ပြီးတော့7777 7လေးလုံးစီကို SMS ပေးပို့အောင်ပါပဲဖြစ်ပါတယ်ခင်ဗျာ Oridu ဖုန်းလိုင်းတစ်မျိုးတည်းနဲ့သာပေးပို့နိုင်မှာဖြစ်ပြီးတော့ SMS ဆောင်ရည်ကန့်သတ်ရှိပေးပို့နိုင်ပါတယ်ခင်ဗျာ MMTV မြန်မာ Idol Application ကနေလည်းဗုတ်ပေးနိုင်ပါတယ်ခင်ဗျာဟုတ်ကဲ့ညီမလေးနီလန်းဟုတ်တယ်နဲ့အများကြီးရပါစေတထောကြီးရပါစေခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ခဏနေပြန်လာခဲ့ပါမယ်ခင်ဗျာအစီအစဉ်ကိုတိုက်တဲ့စပွန်ဆာဖြစ်ပန်တီးမှကူညီပံ့ပိုးပေးပါတယ်အစီအစဉ်ကို official telecom sponsor အဖြစ် Oridu မှကူညီပံ့ပိုးပေးပါတယ်မြန်မာမျိုးသမီးတွေကမိမတို့ဖုံစရုံဆိုသလိုစံကေတာတမိုးချကြရလေပြဿနာစံသားတွေတစ်ခုလုံးကဖျက်ခမှန်းနေတာသတင်းချက်ချင်းကင်းလို့ပြီးတယ်ပန်တီးသတင်းကိုအမိကနေကြားထုတ်ပေးကြတယ်ပန်တီးသတင်းပို့တယ်တော့ပြလာရမယ်ပြောစရာတွေဖန်ပြကြည့်အောင်ဆာဖီယာညိုဝင်နှောက်ရှက်မယ် group အသက်တွေဖွဲ့ကြည့်ဖီလ်တာတွေလည်းတုံးကြမယ်online မှာတက်ပုံတွေတင်မယ်ဖော်ပလာပေါ်လုံးပွဲတွေကို my oridu app ကတိုက်ရိုက်ကြည့်သူ့မှာရေးချင်းအားလုံးရှိသလိုဘောက်တွေလည်းရှိနေပါလားဒီချိန်မဲလျှော်ယုံနဲ့ဘောက်တွေကိုတိတိတသာသာပျောက်ကင်းစေလို့နာမည်ကြီးကောင်းလျှော်ရေးတွေထံပို့ကောင်းပါလေ Head and Shoulders မျိုးသားတွေရဲ့ယုံကြည်မှု EC စင်ကို Title Sponsor ဖြစ်ပန်တီးမှကူညီပံ့ပိုးပေးပါတယ် EC စင်ကို Official Telecom Sponsor အဖြစ် Oridu မှကူညီပံ့ပိုးပေးပါတယ်မြန်မာ Idol Season 3တိုက်ရိုက်ထုတ်လွှင့်မှုကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာအခုဆိုရင်တော့ပရိသတ်တွေရှင်ထဲမှာသာဝရရှင်သန်နေအောင်မဲ့ကန်တွင်ဒေသန်ရှင်ခိုင်ထူးရဲ့ဒေသချင်းတွေနဲ့တီးဆိုးရှင်ပြိုင်ရတဲ့ရှင်ပြိုင်မှုကတော့ပြီးဆုံးသွားခဲ့ပြီဖြစ်ပါရခင်ဗျာဒီပြိုင်ပွဲဝင်10ဦးတည်းကကိုကြိုက်နှစ်သက်တဲ့ပြိုင်ပွဲဝင်ရဲ့ voting number အင်္ဂလိပ်ကနေတစ်လုံးတည်းကိုသာရိုက်နှစ်ပြီးတော့7777 7လေးလုံးစီကို SMS ပေးပို့အောင်ပါပဲဖြစ်ပါရခင်ဗျာ Oridu ဖုန်းလိုင်းတစ်မျိုးတည်းနဲ့သာပေးပို့နိုင်မှာဖြစ်ပါရခင်ဗျာဒါအပြင် MMTV မြန်မာ Idol Application ကနေလည်းဖုန်းပေးနိုင်ပါရခင်ဗျာ
MMTV မြန်မာ Idol Application ကနေဗုတ်ပေးမယ်ဆိုလို့ရှိရင်တော့ဗုတ်၃ဗုတ်ပေးခွင့်ရမှာဖြစ်ပါတယ်ခင်ဗျာ။ဗုတ်ပေးရမယ့်ပုံစံကတော့ကိုယ်အကြိုက်ဆုံးပြိုင်ပွဲဝင်၃ဦးကို2ဦးကို1 vote စီပဲပေးရမှာဖြစ်ပါတယ်ခင်ဗျာ။ပြိုင်ပွဲဝင်2ဦးတည်းကိုတော့3 vote ပေးလို့ရမှာမဟုတ်ပါဘူးခင်ဗျာ။ဒါကြောင့်ဗုတ်အနည်းဆုံးပြိုင်ပွဲဝင်တွေထိုင်ရတဲ့ bottom 3မှာကိုအကြိုက်ဆုံးပြိုင်ပွဲဝင်3ဦးကိုမထိုင်စေခြင်းတော့ MMTV မြန်မာ Idol Application ကနေဗုတ်ပေးပြီးတော့ကဲတင်နိုင်ပါတယ်ခင်ဗျာ။ဗုတ်ပေးရမယ့်အချိန်ကတော့ဒီနေ့ညပွဲပီပီချင်းအချိန်ကနေစပြီးတော့မနက်ပြန်တောက်ကြနေည6နာရီအထိပဲဖြစ်ပါတယ်ခင်ဗျာ။ပြိုင်ပွဲဝင်2ဦးချင်းစီရဲ့ဗုတ်အနည်းအများကိုတွက်ချက်ရမှာ SMS voting နဲ့ MMTV မြန်မာ Idol Application voting ဒီနှစ်ခုစလုံးကနေအချိုးကျစီစစ်တွက်ချက်တာဖြစ်လို့ SMS ကနေရော application နဲ့ပါဗုတ်ပေးကြဖို့လိုအပ်ပါတယ်ခင်ဗျာ။ကိုအားပေးတဲ့ပြိုင်ပွဲဝင်ကိုနောက်တစ်ဆင့်တက်စေခြင်းနဲ့ဆိုလို့ရှိရင်တော့ဗုတ်ပေးကြဖို့မမေ့ပါနဲ့ခင်ဗျာ။ကိုအကြိုက်ဆုံးပြိုင်ပွဲဝင်ကိုဗုတ်ပေးနိုင်ဖို့အတွက်ပြိုင်ပွဲဝင်တဦးချင်းစီရဲ့ဗုတ်တင်နံပါတ်ကလေးတွေကိုပြန်ချိန်ညာပေးပါမယ်ခင်ဗျာ။ပြိုင်ပွဲဝင်နီလန်ဗုတ်တင်နံပါတ် 3ငွေစင်လိုက် voting number 4 မေမဒီ voting number 6ကျုံမြောင် voting number 7နဲ့ပြေဖြို voting number 8ဇော်ကြီး voting number 9နေခမ်းမင်းသေး voting number 10ချန်ရီမောင်ကျူဗိုလ်ဒီနံပါတ် 11 တို့ပဲဖြစ်ပါတယ်ခင်ဗျာဒီပြိုင်ပွဲဝင်10ဦးတည်းကကိုကြိုက်တဲ့ပြိုင်ပွဲဝင်ရဲ့ဗိုလ်ဒီနံပါတ်ကို Oridu ဖုန်းကဖြစ်စီ MMTV မြန်မာ Idol Application ကဖြစ်စီဗိုလ်ပေးနိုင်ပါတယ်ခင်ဗျာမနှက်ဖြန်တောက်ကြနေည9နာရီမှာထုတ်လွှင့်ပြသမယ့် Reset Show မှာတော့ဒီပြိုင်ပွဲဝင်တွေကဗိုလ်အနည်းဆုံးရတဲ့ပြိုင်ပွဲဝင်တဦးကတော့မြန်မာ idol ကနေနှုတ်ဆက်ထွက်ခွာပြီးအိမ်ပြန်ရတော့မှာပဲဖြစ်ပါတယ်။ဒါကြောင့်ကိုအကြိုက်ဆုံးပြိုင်ပွဲဝင်ကိုနောက်တစ်ဆင့်တက်စေခြင်းနဲ့ဆိုလို့ရှိရင်တော့ဗုတ်ပေးကြဖို့မမေ့ပါနဲ့ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။မြန်မာ idol ကိုစတင်ပုံဖော်ပြီးတော့လူငယ်မျိုးဆက်တဲ့အမှုပညာရှင်တွေကိုမြေတောင်မြောက်အောင်မြင်စေခဲ့သူ FTA President အားလုံးကကျေးဇူးနဲ့မမေ့လို့ခေါ်တဲ့ဒေါ်နန်းမောင်လောင်ဆိုင်ကိုကျေးဇူးအထူးတင်ရင်းနဲ့Thank you judges. Thank you Goga. Thank you Matrizi. Thank you Hybert Yuzuban. Bowing Kunyi Tikhat Pei Jare. ISSDY Ma Ubatrin Ne. Ujo Sou Nai Go U Le. Athu Pei Jesus Tin Si Ba Re Khmyar. Chishu A Pei Nei Jare Praise the Day A Long Tu U Chin Si Go Jesus Tin Ne. Myanmar Pi Ji. Good luck Ba Bya.